ကျွန်တော်ဘဝကရိုးရိုးရှင်းရှင်းကနေ9မိနစ်အတွင်းလုံးသူ့ညပြောင်းလဲသွားမယ်လို့ဘယ်တော့မှမထင်ခဲ့မိဘူးအားလုံးကအတန်တန်ကနေစခဲ့တာမနက်ခင်းရဲ့တိတ်ဆိတ်မှုကိုဖြိုခွဲလိုက်တဲ့ပြင်းထန်တဲ့ရိုက်ခတ်တန်အဲ့ဒီတုန်းကမနက်6နာရီရှိပြီးမိုးကနည်းနည်းမှောင်နေတုန်းပဲအေးဆက်ဆက်လေးကအသားရည်ကိုထိုးဖောက်နေပြီးမြို့စုံကလမ်းတွေကတိတ်ဆိတ်နေတယ်ကျွန်တော်ကပုံမှန်အတိုင်းအင်ဂျီအရှည်နဲ့ပကြီကားလေးတွေထည့်ထားတဲ့တွန်းလဲလေးကိုတွန်းပြီးလမ်းလျှောက်နေတယ်နောက်3ရက်ဆိုပေးရတော့မဲ့အိမ်လခကိုဘလို့ပေးရမလဲဆိုတာတွေးနေခဲ့တာဒီမနက်လဲတခြားမနက်တွေနဲ့အတူတူပဲဖြစ်လိမ့်မယ်လို့ထင်ခဲ့ပေမဲ့ကံကြမ္မာကတခြားစီစဉ်ထားခဲ့တယ်ဗျမ်းအတန်ကအရမ်းကျယ်လောင်လွန်းတယ်အမြင့်ကနေလေးလံတဲ့အရာတစ်ခုပြုတ်ကျသလိုပဲကျွန်တော်ချက်ချင်းရက်တန့်လိုက်တယ်ကျွန်တော်မျက်လုံးတွေကအတန်ရဲ့ရင်းမြစ်ကိုရှာဖွေနေတယ်လမ်းတစ်ဖက်ကမ်းမှာကျွန်တော်ရက်နေတဲ့နေရာကနေ15မီတာလောက်အကွာမှာကျွန်တော်လုံးခုံလုံးကိုခဏရက်တန့်သွားစေတဲ့အရာတစ်ခုကိုမြင်လိုက်ရတယ်လမ်းဘေးမှာကောင်မလေးတစ်ယောက်လဲကျနေတယ်သူမရဲ့ဆိုင်ကယ်ကပျက်စီးနေပြီးပလက်ဖောင်းပေါ်တရွတ်တိုက်ပါသွားတယ်အုတ်ထုပ်ကပြုတ်ကျနေတယ်ဘယ်ဘက်နားထင်ကနေသွေးတွေစီးကျနေတယ်။သူမရဲ့ကိုယ်လုံးကထူးထူးခြားခြားပုံစံမျိုးလဲကျနေပြီးသူမလှုပ်ရှားမှုမရှိဘူး။ကျွန်တော်ထိတ်လန့်သွားတယ်။ဒါပေမဲ့ခြေထောက်တွေကဘာမှမစင်စားပဲချက်ချင်းပြေးသွားတယ်။အမလို့ကျွန်တော်အော်ခေါ်ရင်းသူမနာကိုကတ်သွားတယ်။ကျွန်တော်သူမဘေးမှာထိုင်ချလိုက်တယ်။သူမရဲ့မျက်နှာကဖြူဖြော့နေပြီးအသက်ရှူနှုန်းကမြန်ပြီးတိုးတောင်းနေတယ်လက်တွေကတုန်နေတယ်မျက်လုံးတွေကပွင့်နေပေမဲ့ဝေဝါးနေတယ်ကဲပါသူမရဲ့အတန်ကတိုးလေးမကြားရသလောက်နီးပါပဲကျွန်တော်ပဲညာကြည့်လိုက်တော့ကားတစ်စီးမှမတွေ့ဘူးဒီလမ်းကမနက်ခင်းဆိုရင်တိတ်ဆိတ်နေတာများတယ်အခုကတနင်္ဂနွေနေ့ဆိုတော့ပိုဆိုးတယ်ကျွန်တော်ရဲ့ဖုန်းဟောင်းလေးကိုယူပြီးလူနာတင်ကားခေါ်ဖို့ကြံလိုက်တယ်ဒါပေမဲ့ဆက်သွယ်မှုမရဘူးအမှတ်တစိတ်တစ်ခုပဲကြံတော့တယ်ကျွန်တော်ခေါ်ကြည့်ပေမဲ့မအောင်မြင်ဘူးအချိန်ချင်းစူးစမ်းလေကျွန်တော်ပို့ပြီးစိတ်ပူလေးပဲလမ်းထိပ်ကဆိုင်လေးကိုပြေးသွားကြည့်ပေမဲ့ပိတ်ထားတယ်ကျွန်တော်စိတ်ထဲမှာတခုတည်းသောအရာကငါဒီအတိုင်းနေရင်ဒီကောင်မလေးတေလိမ့်မယ်လို့ပဲသူမကိုအခုချက်ချင်းကဲတင်ဖို့လိုတယ်ကျွန်တော်ပြန်သွားပြီးသူမရဲ့ကိုယ်လုံးကိုဖြည်းဖြည်းချင်းဆွဲယူလိုက်တယ်သူမကိုနောက်ကနေဖက်ပြီးသူမရဲ့ကြောကကျွန်တော်ရင်ဘက်ကိုမှီနေတဲ့အနေထားနဲ့ပွေ့ချီလိုက်တယ်ကျွန်တော်ဆွဲတင်လိုက်တော့သူမညီးတန်လေးထွက်လာတယ်ဒါပေမဲ့တခြားရွေးချယ်စရာမရှိဘူးသူမကိုလူတွေရှိတဲ့နေရာကိုအခုချက်ချင်းခေါ်သွားရမယ်ကျွန်တော်ခြေလမ်းတွေကလေးလံနေတယ်ကျွန်တော်ကတန်မာတဲ့သူမဟုတ်ဘူးဒါပေမဲ့ကျွန်တော်ရဲ့ခြေထောက်တွေကိုရှေ့ကိုဆက်လျှောက်ဖို့တွန်းအားပေးလိုက်တယ်တမီတာတိုင်းကတောင်ပေါ်တက်နေရသလိုခံစားရတယ်လူတစ်ယောက်ကိုပွေ့ချီပြီးလမ်းလျှောက်ရတာမလွယ်ဘူးအထူးသဖြင့်ဒီကောင်မလေးရဲ့ကိုယ်လုံးကရှည်လျားတယ်ဒါပေမဲ့ကျွန်တော်ဘာမှဂရုမစိုက်ဘူး2ကီလိုမီတာလောက်ကျွန်တော်လမ်းလျှောက်ခဲ့တဲ့ချွေးတွေကတရွှဲရွှဲကျနေတယ်အသက်ရှူတန်တွေကပြင်းထန်နေပြီးကျွန်တော်အင်ဂျီကသူမရဲ့ခေါင်းကသွေးတွေနဲ့ချွေးတွေကြောင့်ဆူရွှဲနေတယ်နောက်ဆုံးတော့ကျွန်တော်လမ်းမကြီးကိုရောက်လာတယ်အဲ့ဒီမှာကျွန်တော်ဖြတ်သွားတဲ့ကားတိုင်းကိုအော်ခေါ်လိုက်တယ်ကား5စီးလောက်ကလှမ်းကြည့်ပြီးပြန်မောင်းသွားတယ်နောက်ဆုံးမှာတော့အဗန်ဂျာကားတစ်စီးရက်လာတယ်အကိုသူမဘာဖြစ်တာလဲသူမကားတိုက်ခံရတာဆေးရုံကိုပို့ပေးပါဦးအကိုကျွန်တော်မှာကားမရှိဘူးရင်မောင်းကဘာမှမမေးပဲနောက်ခန်းတကားကိုဖွင့်ပေးတယ်ကျွန်တော်တို့2ယောက်အတူတူကောင်မလေးကိုကားထဲထည့်လိုက်တယ်ကျွန်တော်လည်းတက်လိုက်တယ်ဆေးရုံရောက်ဖို့လမ်းတစ်လျှောက်လုံးကျွန်တော်သူမရဲ့လက်ကိုကင်ထားတယ်သူမရဲ့လက်တွေကအေးဆက်နေပေမဲ့သွေးခုန်နှုန်းကတော့ရှိနေတုန်းပဲကျွန်တော်ဆက်ပြောနေခဲ့တယ်စူးစမ်းထားပါဦးညီမလေးခဏနေရောက်ပြီးကားကအမြန်မောင်းသွားတယ်15မိနစ်အကြာမှာကျွန်တော်တို့ရောက်လာတယ်ကျွန်တော်ချက်ချင်းသူမကိုချီပြီးအရေးပေါ်ဌာနထဲခေါ်သွားတယ်သူနာပြုတွေကချက်ချင်းတာဝန်ယူလိုက်တယ်သူတို့ကသူမရဲ့ကိုရေးကိုရာအချက်လက်တွေကိုမေးတယ်ဒါပေမဲ့သူမကသတိမိနေတယ်လို့ဖြစ်နေတော့ပဲနောက်ဆုံးတော့သူတို့ကကျွန်တော်ကိုမေးလာတယ်ကျွန်တော်ကပေါ့ပပပြန်ဖြေလိုက်တယ်ကျွန်တော်သူမကိုမသိဘူးအန်ဒီဒါပေမဲ့ကျွန်တော်သူမကိုလမ်းဘေးမှာတွေ့ခဲ့တာသူမရဲ့ကက်ကအိတ်ထဲမှာဒါမှမဟုတ်ပတ်စံအိတ်ထဲမှာရှိနိုင်တဲ့ဝန်ထမ်းတွေကရှာဖွေလိုက်တယ်သူတို့ကသူမရဲ့ဂျာကင်ထဲမှာပတ်စံအိတ်လေးတစ်ခုကိုတွေ့တယ်အဲ့ဒီထဲမှာမီရာလန်ဒရာလို့အမည်ရပြီး23နှစ်အရွယ်ကက်တစ်ခုပါရှိတယ်အဲ့ဒီနောက်မှာကျွန်တော်အရေးပေါ်ဌာနရှေ့မှာမတက်ရက်နေနိုင်ခဲ့တယ်ခန္ဓာကိုယ်ကပျော့ခွေနေပြီးဒူးတွေကတုန်နေတယ်ဒါပေမဲ့ကျွန်တော်စိတ်သက်သာရာရသွားတယ်သူ
သူမအသက်ရှင်သေးတယ်။နာရီဝက်လောက်အပြင်မှာကျွန်တော်စောင့်နေခဲ့တယ်။နောက်ဆုံးတော့သူနာပြုတစ်ယောက်ထွက်လာပြီးပြောလာတယ်။အကိုသူမကိုကုသပေးပြီးပြီဒါပေမဲ့ကျွန်တော်တို့ကအကိုရဲ့အချက်လက်တွေကိုသိဖို့လိုတယ်။သက်ဆိုင်သူကိုရှာဖွေပေးသူအဖြစ်အကိုရဲ့နာမည်ပြည့်စုံတဲ့ဆက်သွယ်နိုင်မဲ့နံပါတ်ကျွန်တော်နာမည်နဲ့ဖုန်းနံပါတ်ပေးလိုက်တယ်ဒါပေမဲ့သူတို့ကလိပ်စာကိုမေးတော့ကျွန်တော်တုံဆိုင်နေမိတယ်နောက်ဆုံးတော့ကျွန်တော်အိမ်လိပ်စာကိုရေးပေးလိုက်တယ်ကိစ္စပြီးသွားတော့ကျွန်တော်ခဏရက်ပြီးအရေးပေါ်ဌာနတကားကိုလှမ်းကြည့်လိုက်တယ်ကျွန်တော်စိတ်ထဲမှာနောက်ထပ်ခဏလေးစောင့်ပါဦးလို့ပြောနေပေမဲ့ဘာဖြစ်လို့လဲမသိဘူးကျွန်တော်လမ်းလျှောက်ထွက်သွားတယ်ဘာလို့လဲဆိုတာကျွန်တော်မသိဘူးဒါပေမဲ့အဲ့ဒီနေရာမှာကျွန်တော်မရှိတင်ဘူးလို့ခံစားရတယ်ကြီးမားတဲ့ဆေးရုံကြီးချမ်းသာတဲ့လူတွေကျွန်တော်ကကားရက်နားဆောင်တဲ့သူလေးပဲဒါကြောင့်ကျွန်တော်ဘာမှမပြောဘဲဘာသတင်းမှမဆောင်ဘဲထွက်သွားလိုက်တယ်ကျွန်တော်ကပုံမှန်အတိုင်းအလုပ်ပြန်လုပ်တယ်မနက်ခင်းကအဖြစ်ပြက်တွေကဘာမှမဖြစ်ခဲ့သလိုပဲဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့အဲ့ဒီကောင်မလေးရဲ့မျက်နှာကိုဘယ်တော့မှမေ့နိုင်မှာမဟုတ်ဘူးဆိုတာကျွန်တော်သိခဲ့တယ်ပြီးတော့ကျွန်တော်မှန်ကန်ခဲ့တယ်၃ရက်အကြာမှာတခုခုဖြစ်လာခဲ့တယ်အဲ့ဒီတုန်းကနေ့လည်ခင်းနေကပူပြင်းနေတယ်ကျွန်တော်ကဆိုင်ကယ်ပါကင်ကိုစီစဉ်နေတာရုတ်တရက်ဇိမ်ခံကားတစ်စီးရဲ့ဟွန်းတန်ကလူတိုင်းကိုလှည့်ကြည့်စေခဲ့တယ်အနက်ရောင် offer ကားတစ်စီးကကျွန်တော်ရှေ့မှာရက်လိုက်တယ်တကားပွင့်သွားပြီးရင်မောင်းကူညီနဲ့အမျိုးသမီးတစ်ယောက်ဆင်းလာတယ်သူမကနေကမျက်မှန်တက်ပြီးဘီတက်ကလတ်ထိုင်ပေါ်ထိုင်နေတဲ့ရှည်လျားတဲ့သပင်တွေကိုတက်တက်ရက်ရက်စီးနှောင်ထားတယ်သူမနေကမျက်မှန်ကိုချွတ်လိုက်တဲ့အထိကျွန်တော်သူမကိုမတိလိုက်ဘူးကျွန်တော်မျက်လုံးတွေပြူးကျဲသွားတယ်သူမကကျွန်တော်ကဲတင်ခဲ့တဲ့ကောင်မလေးပဲကိုရီနိုလို့သူမကတိုးတိုးလေးပြောလာတယ်ကျွန်တော်စိတ်ရှုပ်ထွေးသွားတယ်ဟုတ်ကဲ့ညီမလေးသူမကပြုံးလိုက်ပေမဲ့မျက်ရည်တွေကကျလာတယ်ကျမမနေ့ကတည်းကအကိုကိုစောင့်နေတာ၃ရက်လုံးအကိုကိုရှာနေခဲ့တာနောက်ဆုံးတော့တွေ့ပြီကျွန်တော်တို့ပတ်ဝန်းကျင်ကလူတိုင်းကစတင်အာရုံစိုက်လာကြတယ်တချို့ကတီးတိုးပြောနေကြတယ်တချို့ကဖုန်းနဲ့မှတ်တမ်းတင်နေကြတယ်ကျွန်တော်ကမကထဖြစ်နေတယ်ဒုံကျွန်တော်လုံးခုံလုံးကညံဆန်နေတယ်သူမရဲ့ပေါင်ပေါ်ကအိတ်လေးကိုဖွင့်ပြီးအညိုရောင်စာအိတ်တအိတ်ထုတ်လိုက်တယ်ဒါကကိုရီနိုအတွက်ပါဒါပေမဲ့ဒါတင်မကပါဘူးကျမကိုရီနိုကိုလိုအပ်တယ်ကျွန်တော်ပို့ပြီးစိတ်ရှုပ်ထွေးသွားတယ်ဒါပေမဲ့သူမဘာပြောချင်တာလဲလို့မမေးခင်မှာသူမဆက်ပြောတယ်ကျမအကိုကိုတနာလို့လိုအပ်တာမဟုတ်ဘူးအကိုကဘာကြိုးမျက်မှမမျှော်လင့်ပဲကျမကိုကယ်တင်ခဲ့တဲ့တူလေးတော်သူဖြစ်လို့ပါအဲ့ဒီအချိန်မှာပါကင်မှာရှိတဲ့လူတိုင်းကအစကတည်းကတိတ်ဆိတ်နေကြပြီးကြည်နေကြတာရုတ်တရက်အားလုံးတိတ်ဆိတ်သွားတယ်တချို့ကပါဇက်အဟောင်းသားဖြစ်နေပြီးတချို့ကတယောက်ကိုတယောက်ကြည့်နေကြတယ်ကျွန်တော်ကတော့ဘာဖြေရမှန်းမသိပဲရက်နေနိုင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဒါတွေအားလုံးကမြန်ဆန်လွန်းတယ်ထူးဆန်းလွန်းတယ်ကျွန်တော်လိုတာမန်လူတယောက်အတွက်တော့အရန်ကိုအံ့ဩစရာကောင်းလွန်းတယ်ကျွန်တော်နာမည်ကရီနိုအသက်25နှစ်လူတွေကကျွန်တော်ဘယ်သူလဲလို့မေးရင်ကျွန်တော်မှာဖြေစရာကောင်းတဲ့အဖြေမရှိဘူးကျွန်တော်ကဘွဲရတယောက်မဟုတ်ဘူးချမ်းသာတဲ့သူရဲ့သားသမီးမဟုတ်ဘူးဘသူမှမဟုတ်ဘူးကိုဘွားနဲ့ကိုရုန်းကန်နေရတဲ့မြို့ငယ်လေးကကားရက်နားဆောင်တဲ့သူလေးပဲဒါပေမဲ့ကျွန်တော်ကချက်ချင်းကားရက်နားဆောင်တဲ့သူဖြစ်လာတာမဟုတ်ဘူးအဲ့ဒီနောက်ွယ်မှာရှည်လျားတဲ့ဇလန်းတစ်ပုဒ်ရှိသေးတယ်အဲ့ဒီဇလန်းကိုပြန်စဉ်းစားကြည့်ရင်ဒီအလုပ်ထက်တောင်ပိုပြီးနာကျင်စေတယ်ကျွန်တော်ကရိုးရိုးရှင်းရှင်းမိသားစုကနေမွေးဖွားလာတာအဖေကကုန်တင်ကားမောင်းသမားအမေကကိတ်မုံရောင်းတယ်ကျွန်တော်တို့ကချင်းချင်းလေးနဲ့သေးငယ်တဲ့အိမ်လေးမှာနေခဲ့ရပေမဲ့ရေမောတန်တွေနဲ့ပြည့်နှက်နေခဲ့တယ်ကျွန်တော်ကတူးရဲသောသားသမီးငယ်ငယ်ကစွန်ပြန်ကစားရတာကျောင်းနောက်ကဝင်းပြင်မှာပြေးလွှားရတာကြိုက်တယ်ကျွန်တော်ဘဝကအသက်73နှစ်အထိပျော်ရွှင်ခဲ့တယ်အဲ့ဒီနေ့ကိုကျွန်တော်မှတ်မိနေတုန်းပဲစနေနေ့ကျောင်းကနေအိမ်ပြန်လာတော့ကျောင်းအုပ်ကြီးကကျွန်တော်အပ်ထားတဲ့အဖွားအိမ်ကိုရောက်လာတယ်သူမျက်နှာကတင်းမာနေတယ်တခုခုမှားနေပြီဆိုတာကျွန်တော်ချက်ချင်းသိလိုက်တယ်မင်းရဲ့အဖေနဲ့အမေကားတိုက်ခံရတယ်သူကတိတ်ဆိတ်စွာပဲပြောနေနိုင်ခဲ့တယ်ကျွန်တော်ရင်ဘတ်ထဲကအသက်ရှူနှုံးကိုအတင်းအာရမဆွဲထုတ်လိုက်တယ်လို့ခံစားရတယ်အဲ့ဒီတုန်းကကျွန်တော်တေချင်းရဲ့အတိတ်ပဲကိုအပြည့်အဝနားမလည်သေးဘူးဒါပေမဲ့သူတို့ရဲ့ခန္ဓာကိုယ်တွေကိုဆေးရုံမှာတင်းမာစွာလဲလျောင်းနေတာကိုမြင်လိုက်ရတော့ကဘာကြီးတစ်ခုလုံးပြိုလဲသွားတယ်လို့ခံစားရတယ်
နှစ်ဦးလုံးအခင်းဖြစ်ပွားရာနေရာမှာသေဆုံးသွားခဲ့တယ်။အဖေမောင်းလာတဲ့ကုန်တင်ကားကအဝေးပြေးလမ်းမပေါ်မှာမှောက်ပြီးမီးလောင်ခဲ့တယ်။အမေလည်းပါသွားတာကသူတို့ကမှာယူထားတဲ့ကိတ်မုန့်အများကြီးကိုတောပိုးတဲ့လမ်းမှာဖြစ်ခဲ့လို့ပဲအဲ့ဒီနေ့ကစပြီးကျွန်တော်ဘယ်တော့မှပွေ့ပတ်ခြင်းကိုမခံစားရတော့ဘူး။ကျွန်တော်တို့ရဲ့အိမ်ကိုအကျွေးတွေနဲ့ဇာပနာစရိတ်တွေပေးဖို့အတွက်ရောင်းလိုက်ရတယ်။ကျွန်တော်မျိုးစွန်ကမိဘမေဂီဟာကိုပြောင်းသွားတယ်။အဲ့ဒီမှာကျွန်တော်နေ့ရက်တွေကတိတ်ဆိတ်နေခဲ့တယ်။ကလေးတွေအများကြီးရှိပေမဲ့ကျွန်တော်ခံစားချက်တွေကိုတကယ်နားလည်တဲ့သူတယောက်မှမရှိဘူး။ညတိုင်းကျွန်တော်မျက်ရည်တွေကိုမျိုးသိပ်ပြီးအိပ်စက်ခဲ့တယ်။မိဘတွေလာလဲတဲ့ပွဲတိုင်းမှာကျွန်တော်ကထောင်းတနေရာမှာထိုင်နေပြီးအိတ်ဟန်ဆောင်ဂယုမဆိုင်ဟန်ဆောင်ခဲ့တယ်ဒါပေမဲ့အချိန်တွေကုန်လွန်လာတော့ကျွန်တော်ကိုယ့်ဘာသာရက်တီတက်လာတယ်ကျောင်းစရိတ်ပေးဖို့အတွက်ကျောင်းမှာတန်ရှင်းရေးလုပ်တဲ့အချိန်ပိုင်းလုပ်တွေစလုပ်တဲ့အင်ဂျီတွေကပေါက်ပြဲနေပြီးဖနက်တွေကအပေါက်တွေကြောင့်ဆိုနေပေမဲ့ကျွန်တော်ကျောင်းတက်ဖို့စိတ်တက်မကြခဲ့ဘူးအထက်တန်းအောင်တော့ကျွန်တော်ကဆရာဖြစ်ချင်တဲ့ရည်မှန်းချက်ရှိခဲ့တယ်ဒါပေမဲ့ဘသူကကျွန်တော်ကိုကောလိပ်ထားပေးမှလဲမိဘမိတ်ကီဟာကမကူညီနိုင်တော့ဘူးနောက်ဆုံးတော့ကျွန်တော်ကိုယ့်ဘာသာအလုပ်ရှာခဲ့တယ်။ဘာလုပ်ပဲဖြစ်ဖြစ်ရိုးသားရင်ရပြီဈေးမှာဟင်းသီးဟင်းရွက်တဲပိုးတဲ့သူအဖြစ်အလုပ်လုပ်ခဲ့ဘူးတယ်။မနက်3 နာရီထနေ့လေအထိအလုပ်လုပ်ပြီးနှစ်ဆက်သူညကြက်ရတယ်။ပါရန်ဆိုင်မှာပကံဆေးတဲ့သူအဖြစ်လဲလုပ်ဖူးတယ်ပြီးတော့ဆိုင်ကယ်ဆေးတဲ့နေရာမှာအလုပ်လုပ်တယ်ဒါပေမဲ့ဘယ်အလုပ်မှမမြဲဘူး။လစာနီးအလုပ်ရှင်တွေကကြမ်းတမ်းအလုပ်ကလေးနဲ့တယ်။နောက်ဆုံးတော့ကျွန်တော်မျိုးလေကကားပါကင်ကြီးကဲကိုရာဒိုနဲ့တွေ့ခဲ့တယ်သူကကျွန်တော်ကိုသူ့လက်အောက်မှာဆိုင်ကယ်တွေစီစဉ်ပေးတာမှတ်တမ်းတွေကူညီရေးမှတ်တာကားပါကင်ဧရိယာကိုတန်ရှင်းရေးလုပ်တာစတဲ့အလုပ်တွေကိုကမ်းလှမ်းတယ်သူကဒီအလုပ်ကမင်းကိုချမ်းသာအောင်မလုပ်ပေးနိုင်ဘူးဒါပေမဲ့အ ਨੇ ဆုံးတော့မင်းစားနိုင်လိမ့်မယ်လို့ပြောတယ်ကျွန်တော်လက်ခံလိုက်တယ်အဲ့ဒီကစပြီးကျွန်တော်ဘဝကအဲ့ဒီနေရာမှာချီနှောင်ခံခဲ့ရတယ်နေမထွက်ခင်ကတည်းကကျွန်တော်နေ့တိုင်းအလုပ်သွားတယ်ဆိုင်ကယ်မရှိတော့ခြေကျင်လျှောက်တယ်အင်ဂျီနဲ့ကားပါကင်ပစ္စည်းတွေထည့်ထားတဲ့တွန်းလဲလေးကိုတွန်းသွားတယ်အဲ့ဒီနေရာရောက်တော့ကျွန်တော်နာမည်ကိုဘယ်တော့မှမမှတ်မိတဲ့လူတွေကိုနှုတ်ဆက်တယ်ကျွန်တော်ကတားဆီးထားတဲ့တန်ကြိုးတွေကိုဖွင့်တဲ့ဆိုင်ကယ်တွေကိုတစည်းပြီးတစည်းစီစဉ်ပေးတယ်နေ့လည်ခင်းနေပူတံကိုခံတယ်တခါတလေကျတော့မိုးရွာရင်မိုးခိုစရာနေရာမရှိဘူးလူများရင်တနေ့ကို90 3 ကျက်ရတယ်တိတ်ဆိတ်ရင်တော့နှစ်3 ကျက်တောင်မရတဲ့အခါလဲရှိတယ်ဒါပေမဲ့ကျွန်တော်ကျေးဇူးတင်တယ်အဲ့ဒီလောက်နဲ့ကျွန်တော်ဈေးနောက်ကကျင်းမြောင်းတဲ့လမ်းကြားလေးမှာရှိတဲ့ကျွန်တော်ရဲ့အခန်းကျင်းလေးကိုအိမ်လခပေးနိုင်ခဲ့တယ်သတင်းပေါက်မပါအေးအားကိုမပါတဲ့3 မီတာအခန်းလေးတစ်ခန်းဒါပေမဲ့အိတ်ဖို့တော့လုံလောက်တယ်တခါတလေကျတော့ကော်ဖီဆိုင်မှာထိုင်နေတဲ့လူငယ်လေးတွေကိုကောင်းတဲ့ဆိုင်ကယ်တွေစီးပြီးဈေးကြီးတဲ့အဝတ်စားတွေဝတ်ဆင်ထားတဲ့သူတွေကိုစမတ်ဖုန်းတွေကင်ထားတဲ့သူတွေကိုကြည့်ပြီးကျွန်တော်တဝင်းတူမိတယ်သူတို့မှာပတ်စံရှိတဲ့မိဘတွေရှိတယ်နှွေးထွေးတဲ့အိမ်တွေရှိတယ်ဆိုတာကျွန်တော်သိတယ်ကျွန်တော်မှာကကိုယ့်ဘာသာကိုယ်ရဲ့ရှည်လျားတဲ့ညတွေရဲ့ပဲရှိတယ်ကျွန်တော်မှာရီးစားဘယ်တော့မှမရှိခဲ့ဘူးမလိုချင်လို့မဟုတ်ဘူးကိုယ့်ဘာသာကိုတီးလို့ပဲကားပါကင်ဆောင်းတဲ့သူကိုဘသူကအချစ်မှလဲကျွန်တော်ဘဝကအယမ်းကိုတာမန်လွန်းတယ်။မှောင်မိုက်လွန်းတယ်ဒါပေမဲ့ဒါတောင်မှကျွန်တော်မျှော်လင့်ချက်မပြတ်ခဲ့ဘူးဘဝကခက်ခဲပေမဲ့ဖရာသခင်ကဒါတွေအားလုံးကိုမြင်နေရမယ်လို့ကျွန်တော်ယုံကြည်တယ်။မှောင်မိုက်တဲ့ကျွန်တော်အခန်းထဲမှာညဘက်တိုးတိုးလေးဆူတောင်းခဲ့တဲ့ဆူတောင်းတိုင်းကိုနားထောင်ပေးလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။အမေကကျွန်တော်ငယ်ငယ်ကသူ့အပြီးအပိုင်မထွက်ခွာခင်ပြောခဲ့တဲ့စကားတစ်ခွန်းကိုကျွန်တော်အမြဲမှတ်မိနေတယ်။ပတ်စံနဲ့မကူညီနိုင်ရင်တောင်အင်အားနဲ့ကူညီပေးပါဒုက္ခရောက်နေတဲ့သူကိုမြင်ရင်ဘယ်တော့မှမျက်နှာလွှဲမသွားနဲ့အဲ့ဒီစကားတွေကဒီနေ့အထိကျွန်တော်ခေါင်းထဲမှာဆွဲနေတယ်။မနက်ခင်းကလမ်းပေါ်မှာသွေးတွေနဲ့လဲကျနေတဲ့ကောင်မလေးကိုမြင်လိုက်ရတဲ့အချိန်မှာတောင်ကျွန်တော်နှစ်ခါမစင်စားခဲ့ဘူး။အမေရဲ့စကားတွေကိုပဲကျွန်တော်မှတ်မိတယ်ကျွန်တော်ကကားပါကင်ဆောင်းတဲ့သူလေးပဲဖြစ်ပေမဲ့လူတွေကိုကူညီနိုင်သေးတယ်ဆိုတာကျွန်တော်သိခဲ့တယ်ဒါပေမဲ့ဒီအကူအညီသေးသေးလေးကကျွန်တော်ဘဝမှာကြီးမားတဲ့တကားကြီးကိုဖွင့်ပေးလိမ့်မယ်လို့ဘသူကထင်မှလဲဒီအဖြစ်အပျက်ကခဏလေးပဲလို့ကျွန်တော်ထင်ခဲ့တယ်ကျွန်တော်ကူညီပြီးရင်ပြီးဆုံးသွားပြီဒါပေမဲ့3 ရက်အကြာမှာကျွန်တော်ဘဝပြောင်းလဲသွားခဲ့တယ်ဘီတက်ကလထိုင်နဲ့ကျွန်တော်အလုပ်နေရာကိုရောက်လာတဲ့ကောင်မလေးကိုကျွန်တော်ဘယ်တော့မှမမေ့နိုင်ဘူး
အဲဒီကစပြီးကျွန်တော်ဘဝမှာပထမဆုံးအကြိမ်ဖြစ်ကျွန်တော်ကိုတကယ်ဂရုစိုက်တဲ့သူတယောက်ရှိလာခဲ့တယ်။ကော်ဖီဆိုင်မှာကျွန်တော်ဖတ်ဖူးတဲ့လူတွေကပြောကြတယ်ဘဝကတခါတလေငါတို့ရဲ့တတိကိုစမ်းသပ်တဲ့ကြီးမားတဲ့ရွေးချယ်မှုတွေနဲ့မဟုတ်ဘူး။ရုတ်တရက်ရောက်လာတဲ့အခိုက်အတန့်တွေနဲ့မမျှော်လင့်ပဲ။ကြိုတင်မစီစဉ်ထားပဲအဲ့ဒီမနက်ကကျွန်တော်အဲ့ဒီအခိုက်အတန့်မှာရှိနေခဲ့တယ်လမ်းပေါ်မှာလဲကျနေတဲ့ကောင်မလေးကိုပထမဆုံးမြင်လိုက်ရတဲ့အခိုက်အတန့်မှာကျွန်တော်နှလုံးခုန်ရက်သွားသလိုခံစားရတယ်ကျွန်တော်တိတ်ဆိတ်စွာရက်နေခဲ့တယ်လက်တွေကအေးဆက်နေတယ်အမြင်အာရုံတွေကဗလာနဲ့တိဆိုင်ကယ်ကမီးပွင့်နေတုံးပဲဒါပေမဲ့အင်ဂျင်ကနှိမ့်နေလေးမြည်နေတာကအော်ဟစ်နေသလိုပဲအုတ်ထုပ်ကကွဲကြေနေတယ်သူမရဲ့နားထင်ကနေသွေးတွေစိမ့်ထွက်လာပြီးညစ်ပတ်နေတဲ့ပလက်ဖောင်းပေါ်ကျနေတယ်ကျွန်တော်ထွက်ပြေးဖို့စဉ်းစားခဲ့ဘူးတယ်တကယ်ပဲကျွန်တော်အုံနောက်ကရီနိုဒါမင်းကိစ္စမဟုတ်ဘူးမင်းကြားဝင်ရင်ရှုပ်ထွေးသွားလိမ့်မယ်လို့ပြောနေတဲ့တစ်စက္ကန့်ရှိခဲ့တယ်ဒါပေမဲ့ကျွန်တော်စိတ်ထဲကလိမ်လို့မရဘူးကျွန်တော်မျက်လုံးတွေကသူမရဲ့မျက်နှာမှာဆွဲနေခဲ့တယ်။သူမရဲ့ဘဲဘက်ပါးပြင်မှာပေါက်ပြဲဒဏ်ရာရှိတယ်။မျက်လုံးတွေကနည်းနည်းပွင့်နေတယ်။ကျွန်တော်မမေ့နိုင်ဆုံးကတော့သူမရဲ့နှုတ်ခမ်းတွေကတိုးတိုးလေးတုံရင်နေတာကစကားပြောဖို့စူးစမ်းနေတယ်လို့ပဲကျွန်တော်သူမနာကိုကတ်သွားတယ်။ဒူးတွေကတုံနေတယ်။ကျွန်တော်ကတ်သွားလေကျွန်တော်ဆိုင်ကအတန်ကပိုပြီးကွယ်ပြောက်သွားလေပဲကျွန်တော်သူမရဲ့တိုးတောင်းတဲ့အသက်ရှူတန်တွေကိုပိုပြီးအာယုံစိုက်လာတယ်ညီမလေးလို့ကျွန်တော်ဖြည်းဖြည်းလေးခေါ်လိုက်တယ်သူမညီးတန်လေးထွက်လာတယ်ပြီးတော့သူမရဲ့မျက်လုံးတွေကကျွန်တော်ဘက်ကိုလှည့်ကြည့်လာတယ်သူမရဲ့အမြင်အာယုံတွေကဝေဝါးနေပေမဲ့မျက်ရည်တွေတော့ရှိနေခဲ့တယ်ကျမကိုကဲပါသူမရဲ့အတန်ကတိုးတိုးလေးတီးတိုးပြောသလိုပဲကျွန်တော်ချက်ချင်းထိုင်ချပြီးသူမရဲ့သွေးခုန်နှုံးနဲ့အသက်ရှူနှုံးကိုစစ်ကြည့်လိုက်တယ်ရှိနေသေးတယ်ဒါပေမဲ့အားနည်းနေတယ်ကျွန်တော်ဘောင်းဘီအိတ်ထဲကဖုန်းကိုထုတ်လိုက်တယ်ဟန်သားပြင်ကကွဲအပ်နေပေမဲ့ပွင့်နေတော့ပဲကျွန်တော်ဖုန်းခေါ်ဆိုမှုစာမျက်နှာကိုဖွင့်ပြီးလူနာတင်ကားကိုခေါ်ဖို့စူးစမ်းလိုက်တယ်ဒါပေမဲ့ဆက်သွယ်မှုမရဘူးကျွန်တော်ရွှေ့ကြည့်တယ်ဖုန်းကိုမြှောက်လိုက်တယ်ဒါပေမဲ့အကျိုးမရှိဘူးဘာဆိုင်နှုံးမှမရှိဘူးကျွန်တော်မတက်ရက်ပြီးလမ်းဘက်ကိုလက်ဝဲရမ်းပြလိုက်တယ်ဒါပေမဲ့ကားတစ်စီးမှဖြတ်မသွားဘူးဒီလမ်းကမြို့ရင်းရင်ကျော်ပိတ်ဆို့မှုကိုရှောင်ကျဉ်တဲ့ရင်မောင်းတွေအသုံးပြုလေးရှိတဲ့မြို့စွန်လမ်းကြောင်းပဲကျွန်တော်စိုးရိမ်မိတယ်ဒါပေမဲ့စိုးရိမ်နေဖို့အချိန်မရှိဘူးဆိုတာကျွန်တော်သိတယ်နောက်ဆုံးတော့ကျွန်တော်ဆုံးဖြတ်လိုက်တယ်ကျွန်တော်အိတ်ကိုပလက်ဖောင်းပေါ်တင်လိုက်တယ်ပြီးတော့ဖြည်းဖြည်းချင်းကျွန်တော်လက်နှစ်ဖက်ကိုကောင်မလေးရဲ့ကိုအောက်ကိုရှို့သွင်းလိုက်တယ်သူမရဲ့အလေးချိန်ကတိတ်မများဘူးလို့ကျွန်တော်ထင်ခဲ့ပေမဲ့သူမရဲ့ကိုယ်လုံးကလုံးဝနီးပါးပျော့ခွေနေတယ်ကျွန်တော်သူမကိုခြိလိုက်တာနဲ့သူမကတိုးတိုးလေးညီးတန်ထွက်လာတယ်။သူမရဲ့ခေါင်းကသွေးတွေကကျွန်တော်အင်ဂျီဟောင်းကိုစွန်းထင်းစေခဲ့တယ်။ပထမဆုံးခြေလမ်းကိုကျွန်တော်လှမ်းလိုက်တဲ့ခြေထောက်တွေတုန်နေပေမဲ့ကျွန်တော်စူးစမ်းခဲ့တယ်။တစ်လမ်းနှစ်လမ်းကျွန်တော်အသက်ရှူနှုန်းကစတင်ပြင်းထန်လာတယ်။အနည်းဆုံးဆေးရုံက2 ကီလိုမီတာကျော်ဝေးတယ်ဆိုတာကျွန်တော်သိတယ်။ကျွန်တော်မှာဆိုင်ကယ်မရှိဘူး။တက္ကစီကပေးဖို့ပတ်စံမရှိဘူး။တခုတည်းသောရွေးချယ်စရာကခြေကျင်လျှောက်ဖို့ပဲအဲ့ဒီတုန်းကကျွန်တော်နာမည်ကုန်သတင်းကိုမစင်စားခဲ့ဘူးလူတွေရဲ့အမြင်ကိုမစင်စားခဲ့ဘူးဒီအတိုင်းနေရင်သူမတည်နိုင်တယ်ဆိုတာကိုပဲကျွန်တော်စဉ်းစားခဲ့တယ်လမ်းတစ်လျှောက်လုံးကျွန်တော်အော်ဟစ်နေခဲ့တယ်ကဲပါကားတိုက်ခံရတဲ့သူရှိတယ်ကဲပါဒါပေမဲ့အိမ်တကားတွေအားလုံးကပိတ်နေတယ်တချို့လူတွေကသတင်းပေါက်ကနေချောင်းကြည့်ပြီးကလားကာတွေကိုပြန်ပိတ်လိုက်ကြတယ်လမ်းထိပ်ကတက်ကြီးရွယ်အိုတယောက်ကခေါင်းရမ်းပြီးအကိုခက်ခဲတာပဲကျမ်းမာရေးဌာနကိုခေါ်သွားကြည့်ပါလို့ပြောပြီးအိမ်ထဲပြန်ဝင်သွားတယ်ကျွန်တော်ဆက်လျှောက်နေခဲ့တယ်လမ်းတစ်ဝက်မှာကောင်မလေးကသွေးနည်းနည်းအန်လိုက်တယ်ကျွန်တော်ထိတ်လန့်သွားတယ်ခြေလမ်းတွေပိုမြန်လာတယ်အဆုပ်တွေမီးလောင်နေသလိုခံစားရပေမဲ့ကျွန်တော်ဆက်လျှောက်ခဲ့တယ်15 မိနစ်အကြာမှာကျွန်တော်လမ်းမကြီးကိုမြင်လိုက်ရတယ်ဘတ်စကားတစ်စီးဖြတ်သွားပေမဲ့လူပြည့်နေတယ်ကျွန်တော်ကိုယ်ပိုင်ကားတွေကိုလက်ဝဲရမ်းပြလိုက်တယ်ဒါပေမဲ့အားလုံးကလှမ်းကြည့်ပြီးဆက်မောင်းသွားတယ်နောက်ဆုံးတော့မီးခိုးရောင်တစ်ပင်စာကားတစ်စီးရက်လာတယ်ရင်မောင်းကဆင်းလာတယ်ဆယ်ကျော်သက်အရွယ်လူငယ်လေးတစ်ယောက်ပဲအကိုဘာဖြစ်တာလဲလို့သူကမေးတယ်သူမကားတိုက်ခံရတာဆေးရုံပို့ပေးပါအောင်တကယ်ကိုကူညီပေးပါလို့ကျွန်တော်အတန်ကုန်နီးပါးပြောလိုက်တယ်
ဘာမှမမေးပဲအဲ့ဒီလူငယ်လေးကနောက်ခန်းတကားကိုချက်ချင်းဖွင့်ပေးတယ်ကျွန်တော်တို့နှစ်ယောက်အတူတူကောင်မလေးရဲ့ကိုယ်လုံးကိုချီပြီးနောက်ခန်းထိုင်ကုန်ပေါ်ဖြည်းဖြည်းချင်းလှဲချလိုက်တယ်ကားကချက်ချင်းထွက်သွားတယ်ရင်မောင်းကအမြန်မောင်းတယ်လမ်းတစ်လျှောက်လုံးကျွန်တော်ကောင်မလေးကိုဆက်ပြောနေခဲ့တယ်စူးစမ်းထားပါဦးညီမလေးခဏနေရင်ရောက်ပြီးစူးစမ်းထားသူမကတိတ်ဆိတ်နေတဲ့မျက်လုံးတွေကပိတ်နေပေမဲ့အသက်ရှူနေတုံးပဲအသက်ရှူတန်တွေကပြက်တောင်းဖြစ်နေတယ်။သူမရဲ့လက်တွေကရေခဲလိုအေးဆက်နေတယ်။ကျွန်တော်သူမရဲ့လက်ကိုစုပ်ကင်ထားတယ်။ဆေးရုံရောက်တာနဲ့ကျွန်တော်သူမကိုပြန်ချီပြီးအရေးပေါ်ဌာနထဲခေါ်သွားတယ်။ဆရာဝန်တွေနဲ့သူနာပြုတွေကအလျင်မြန်ရောက်လာကြတယ်။သူတို့ကချက်ချင်းတာဝန်ယူလိုက်တယ်။ကျွန်တော်အပြင်မှာရက်နေခဲ့တယ်။အသက်ရှူတန်တွေကပြင်းထန်နေပြီးကျွန်တော်အင်ဂျီကသွေးတွေနဲ့ပြည့်နေတယ်။နဘူးကနေချွေးတွေတစိမ့်စိမ့်ကျနေတယ်။ဒါပေမဲ့ကျွန်တော်ဂရုမစိုက်ဘူးဝန်ထမ်းတွေကအချက်လက်တွေမေးတယ်။ကျွန်တော်နာမည်နဲ့ဖုန်းနံပါတ်ပဲပေးနိုင်ခဲ့တယ်။သူတို့ကသူမရဲ့ဂျာကင်ထဲမှာပတ်စံအိတ်ကိုတွေ့တယ်။ဧကတ်မှာမီရာလန်ဒရာလို့အမည်ရပြီးအသက်23နှစ်သူမရဲ့လိပ်စာကတော့ညဘက်နဲ့ဆိုင်တွေအားလုံးပိတ်ထားမှသာဖြတ်တန်းသွားလာနိုင်တဲ့ဇိမ်ခံရက်ကွက်တစ်ခုမှရှိတယ်။ကျွန်တော်ကအရေးပေါ်ဌာနကပလတ်စတစ်ထိုင်ကုန်မှာထိုင်နေပြီးတကားပွင့်လိုက်ပိတ်လိုက်ဝန်ထမ်းတွေရှောက်သွားနေတာကိုကြည့်နေခဲ့တယ်။နာရီဝက်အကြာမှာဆရာဝန်တယောက်ထွက်လာတယ်။အကိုကပို့ပေးခဲ့တာလားလို့သူကမေးတယ်ကျွန်တော်ခေါင်းကြီးပြလိုက်တယ်။သူမအုံနောက်ထိခိုက်မှုအနှဲငယ်ရဲ့ဘယ်ဘက်ခြေထောက်မှာအယိုးကျိုးတာရဲ့ဖြစ်ခဲ့တယ်။အမြန်ရောက်လာလို့ကံကောင်းတယ်နည်းနည်းနောက်ကျရင်တော့တခြားဇလန်းဖြစ်သွားနိုင်တယ်လို့သူကပြောတယ်ကျွန်တော်တွေးမျိုးချလိုက်တယ်ခန္ဓာကိုယ်ကပြောခွေနေပေမဲ့စိတ်ထဲမှာတော့နည်းနည်းသက်သာရသွားတယ်နောက်မှသက်ဆိုင်ရာမိသားစုတွေရောက်လာလိမ့်မယ်အကိုအဆင်ပြေရင်ဆက်သွယ်ရန်နံပါတ်ချန်ခဲ့ပေးပါနော်ကျွန်တော်နံပါတ်ပေးပြီးမတက်ရက်လိုက်တဲ့အရေးပေါ်ဌာနတကားကိုနောက်ဆုံးတစ်ကြိမ်ထပ်ကြည့်လိုက်တယ်ပြီးတော့ဖြည်းဖြည်းချင်းလှမ်းလျှောက်ထွက်သွားလိုက်တယ်ကျွန်တော်ဂရုမစိုက်လို့မဟုတ်ဘူးချမ်းသာတဲ့သူတွေရဲ့ကဘာကကျွန်တော်နေရာမဟုတ်ဘူးဆိုတာကျွန်တော်သိလို့ပဲကျွန်တော်ကကားပါကင်စောင့်တဲ့သူလေးပဲကျွန်တော်စောင့်နေခြင်းကဘာအကျိုးရှိမှလဲကျွန်တော်အလုပ်နေရာကိုပြန်လာခဲ့တယ်ကားပါကင်လုံခြုံရေးဝီစီကလေဘင်းမှာချိတ်ထားတော့ပဲဒါပေမဲ့ကျွန်တော်စိတ်ထဲမှာတခုခုပြောင်းလဲသွားခဲ့တယ်ဒါကအားလုံးရဲ့အဆုံးသက်လို့ကျွန်တော်ထင်ခဲ့တယ်ဒါပေမဲ့ဒါကအစပဲရှိသေးတယ်ရက်တွေကုန်လွန်ပြီးနောက်ကျွန်တော်ပြီးဆုံးပြီလို့ထင်ခဲ့တဲ့အရာအလုံးကပြန်ရောက်လာတဲ့ပြဿနာတစ်ခုအနေနဲ့မဟုတ်ပဲအံ့အားသင့်စရာတစ်ခုအနေနဲ့အဲ့ဒီမနက်ကစပြီး3ရက်ကုန်လွန်သွားခဲ့ပြီအဲ့ဒီတုန်းကကျွန်တော်မသိတဲ့ကောင်မလေးကို2ကီလိုမီတာလမ်းတစ်လျှောက်လုံးပွေ့ချီပြီးအသက်ရှူနှုန်းပြင်းပြင်းနဲ့သွေးတွေဆွန်းထင်းနေတဲ့အဝတ်စားတွေနဲ့ဆေးရုံပို့ခဲ့တာအဲ့ဒီကလေးကကျွန်တော်ဘဝကပုံမှန်အတိုင်းပြန်ဖြစ်သွားတယ်မနက်စောစောထကားပါကင်တွန်းလဲတွန်းမနက်6နာရီကနေနေဝင်သည့်အထိရက်နှုတ်ဆက်တာကိုတောင်ပြန်မဖြေတဲ့သူတွေကိုပြုံးပြဒီအကြောင်းကိုဘသူ့ကိုမှကျွန်တော်မပြောခဲ့ဘူးကိုရာတို့ကိုတောင်မပြောခဲ့ဘူး။ဘာကြောင့်လဲကျွန်တော်ကအံ့ဩစရာကောင်းတဲ့ဘာမှမလုပ်ခဲ့ဘူးလေ။ကျွန်တော်ကအဲ့ဒီလူကိုကူညီခဲ့တာပဲရှိတယ်။ဒါပေမဲ့ကျွန်တော်စိတ်ထဲမှာထူးဆန်းတဲ့ခံစားချက်တစ်ခုရှိတယ်။တစ်ခုခုမပြီးသေးသလိုပဲတကားတစ်ခုကတကယ်မပိတ်သေးသလိုပဲအဲ့ဒီခံစားချက်ကတကယ်ဖြစ်လာခဲ့တယ်။အဲ့ဒီနေ့ကအယမ်းပူပြင်းတယ်။ကျွန်တော်ကစောင်းရက်ထားတဲ့ဆိုင်ကယ်တွေကိုစီစဉ်နေတော့ဇိမ်ခံကားတစ်စီးရဲ့ဟွန်းတန်ကကားပါကင်ကလူတိုင်းကိုလှည့်ကြည့်စေခဲ့တယ်။အနက်ရောင်တောက်ပြောင်နေတဲ့အော်ဖာကားတစ်စီးကကားပါကင်စောင့်နေရရှေ့မှာရက်လိုက်တဲ့ရင်မောင်းကအရင်ဆင်းလာပြီးနောက်ခန်းတကားကိုဖွင့်ပေးလိုက်တယ်။အထဲကနေအမျိုးသမီးတယောက်ဘီတက်ကလာထိုင်နဲ့ထွက်လာတယ်။ကျွန်တော်မျက်လုံးတွေပြူးကျဲသွားတယ်။ကျွန်တော်ချက်ချင်းမတက်ရက်လိုက်တယ်။ကျွန်တော်အသက်ရှူနှုန်းကချက်ချင်းမမှန်မကန်ဖြစ်သွားတယ်။သူမကအဲ့ဒီကောင်မလေးပဲ3ရက်ကြာကကျွန်တော်လမ်းပေါ်မှာခြိခဲ့တဲ့ကောင်မလေးသပင်တွေကိုနောက်ကိုစီးထားတယ်မျက်နာကအနာအဆာမရှိပဲတန်ရှင်းနေတယ်ဒါပေမဲ့ခြေထောက်တွေကပတိစီးထားတော့ပဲသူမကနေကမျက်မှန်တက်ထားပြီးတိတ်ဆိတ်စွာထိုင်နေရင်တောင်ခွဲခြားသိတာလောက်အောင်အဆင့်တန်းမြင့်နေတယ်ဒါပေမဲ့ကျွန်တော်ကိုတိတ်ဆိတ်သွားစေတဲ့အရာကဒါမဟုတ်ဘူးသူမကကျွန်တော်နာမည်ကိုသိနေတာကိုရီနိုသူမရဲ့အတန်ကတိုးတိုးလေးဒါပေမဲ့ကျွန်တော်တို့ပတ်ဝန်းကျင်ကလူတိုင်းကိုရုတ်တရက်ရက်တန့်သွားစေဖို့လုံလောက်စွာကြားရတယ်ကျွန်တော်ခေါင်းကြီးပြလိုက်ရုံပဲအဲ့ဒီတုန်းကကျမကိုကူညီပေးခဲ့လို့ကျေးဇူးတင်ပါတယ်လို့သူမကပြုံးရင်းပြောတယ်
ကျမအရေးပေါ်ဌာနကထွက်တဲ့ပထမဆုံးနေ့ကတည်းကအကိုကိုရှာနေတာဆေးရုံကိုအကိုရဲ့အချက်လက်တွေတောင်းတော့နာမည်နဲ့နံပါတ်ပဲရခဲ့တယ်ကျွန်တော်တိတ်ဆိတ်နေတုန်းပဲလူတိုင်းကတီးတိုးပြောစပြလာတဲ့ကော်ဖီဆိုင်ထောင်းကအွန်လိုင်းတက်စီသမားလေးကဖုန်းနဲ့မှတ်တမ်းတင်စပြလာတယ်ထမင်းကြော်သမားကတောင်သူ့ကြက်ဥကြော်တာရက်သွားတယ်ကျွန်တော်ကအာယုံစိုက်ခံရတဲ့အချက်ချာဖြစ်လာပြီးကျွန်တော်မတက်မတာခံစားရတယ်ဒါပေမဲ့ကျွန်တော်မဖြေရသေးခင်မှာသူမရဲ့ပေါင်ပေါ်ကအိတ်လေးကိုဖွင့်ပြီးထူထဲတဲ့အညိုရောင်စာအိတ်တအိတ်ကိုထုတ်လိုက်တယ်ပြီးတော့ကျွန်တော်ဘက်ကိုလှမ်းပေးတယ်ဒါကကျမစီကပါကျွန်တော်နောက်ဆုတ်လိုက်တယ်ညီမလေးကျွန်တော်အကျိုးမြတ်မမျှော်လင့်ပါဘူးသူမပြုံးလိုက်တယ်ကျမသိတယ်ဒါကြောင့်ကျမကိုယ်တိုင်ဒီကိုလာခဲ့တာဘာဖြစ်လို့လဲဆိုတော့ကျမကိုရီနိုကိုလိုအပ်လို့ဒီစာအိတ်ကိုလက်ခံဖို့မဟုတ်ပဲဒီထက်ပိုပြီးလိုအပ်လို့လူတိုင်းကပိုပြီးတီးတိုးပြောလာကြတယ်ကိုဒါဒိုတောင်ကင်းဆောင်တဲကနေထွက်လာပြီးကျွန်တော်နောက်မှာရှုပ်ထွေးစွာရက်နေတယ်ကျွန်တော်တို့ပိုပြီးတိတ်ဆိတ်တဲ့နေရာမှာခဏစကားပြောနိုင်မလားလို့သူမကထပ်ပြောတယ်ကျွန်တော်ဘာဖြေရမှန်းမသိခဲ့ဘူးဒါပေမဲ့နောက်ဆုံးတော့ကျွန်တော်ခေါင်းကြီးပြလိုက်ရုံပဲသူမကရင်မောင်းကိုသူမရဲ့ဘီးတက်ကလထိုင်ကိုကားပါကင်ဘေးကဥယျာဉ်ငယ်လေးဘက်ကိုတွန်းခိုင်းလိုက်တယ်ကျွန်တော်လည်းအဲ့ဒီကိုလိုက်သွားတယ်ကျွန်တော်တို့နှစ်ယောက်အတူတူထိုင်နေခဲ့တယ်သူမရဲ့နေကမျက်မှန်ကိုချွတ်လိုက်တယ်ကျမနာမည်ကမီရာအာလန်ဒရာကျမကကွယ်လွန်သူကိုအီရဝမ်အာလန်ဒရာရဲ့တဦးရဲသောသမီးပါအိမ်ချမ်းမြေလုပ်ငန်းရှင်အကိုမသိနိုင်ပေမဲ့ဒီမျိုးကအဆောက်အအုံများစုကိုကျမတို့မိသားစုကုမ္ပဏီကတည်ဆောက်ခဲ့တာကျွန်တော်မဖြေဘူးအဲ့ဒီနာမည်ကိုကျွန်တော်သိတယ်ကြော်ညာဘုတ်တွေနဲ့စောက်လို့ရေးဆိုင်းဘုတ်တွေမှာမြင်ဘူးတယ်အဲ့ဒီအဖြစ်ပြက်ကိုကျမမမေ့နိုင်ဘူးကိုရီနိုကျမကားတိုက်ခံရတော့ကဘယ်သူမှမကူညီဘူးအကိုကလွဲလို့အကိုကကျမကိုနေဘူးထဲမှာ2 ကီလိုမီတာလမ်းလျှောက်ပြီးခြီခဲ့တာကျမရဲ့သွေးတွေကအကိုအင်ဂျီကိုစွန်းထင်းစေခဲ့တာတော့ကျွန်တော်တိတ်ဆိတ်နေတော့မယ်ကျွန်တော်စိတ်ကားနေတယ်လို့ခံစားရတယ်ဘာပြောရမှန်းမသိဘူးဒါပေမဲ့အကိုကကျမကိုမဆောင်ခဲ့ဘူးအကိုချက်ချင်းထွက်သွားတယ်လို့သူမကပြောတယ်ဒါကကျမကိုပို့ပြီးယုံကြည်စေခဲ့တယ်အကိုကဘာအကျိုးမြတ်မှမမျှော်လင့်ပဲကျမကိုကူညီခဲ့တာသူမကကျွန်တော်ကိုစိုက်ကြည့်လိုက်တယ်အကိုကျမကပြန်လဲကောင်းမွန်လာတဲ့အချိန်ကာလမှာရှိနေတယ်ဒါပေမဲ့ကျမကြီးမားတဲ့ပြဿနာတစ်ခုလည်းရင်ဆိုင်နေရတယ်အကိုရဲ့အကူအညီလိုအပ်တယ်ကျွန်တော်မျက်မှောင်ကျုပ်လိုက်တယ်အကူအညီဘလို့အကူအညီမျိုးလဲညီမလေးကျမရဲ့လက်ထောက်အဖြစ်ကျမယုံကြည်ရတဲ့သူတယောက်အဖြစ်ကျွန်တော်ကြောင်သွားတယ်သူမစကားမှားသွားပြီလို့ကျွန်တော်ထင်ခဲ့တယ်ညီမလေးကျွန်တော်ကကားပါကင်ဆောင်တဲ့သူလေးပဲဒါကအဓိကပဲလို့သူမကမြန်ဆန်ပြောလိုက်တယ်ကျမဈေးကြီးပေးပြီးငှားထားတဲ့ဟန်ဆောင်ကောင်းတဲ့ professional တယောက်ကိုမလိုဘူးကျမကရိုးသားတဲ့သူတယောက်ကိုလိုအပ်တယ်အကိုကအခြေအနေဒါမှမဟုတ်ပတ်စံကိုမမေးဘဲကျမကိုကူညီပေးခဲ့တဲ့တူရဲသောသူဖြစ်တယ်လို့ကျမယုံကြည်တယ်ကျွန်တော်တော်ကြာအောင်တိတ်ဆိတ်နေခဲ့တယ်စိတ်ရှုပ်ထွေးနေတော့ပဲအလုတ်ကပစ္စည်းတွေမတည်ရဘူးကျမကအကိုကိုကျမနဲ့အတူကူထုံးလုပ်ဖို့နေ့စဉ်လုပ်ငန်းဆောင်တာတွေကိုကူညီလှုပ်ဆောင်ပေးဖို့တခုခုဖြစ်လာရင်ကျမကိုကာကွယ်ပေးဖို့ပဲလိုအပ်တယ်ကျမကဆေးဘက်ဆိုင်ရာသူနာပြုတယောက်ကိုမလိုဘူးကျမကရိုးသားတဲ့ဘဝလက်တွဲပေါ်တယောက်ကိုပဲလိုအပ်တယ်ကျွန်တော်ဖြည်းဖြည်းလေးခေါင်းညှိလိုက်တယ်ပထမဆုံးနေ့ကအရန်ကိုကမကထဖြစ်ခဲ့တဲ့မီရာကရေတန့်တောင်းတော့ကျွန်တော်ကဈေးကြီးတဲ့ဖန်ခွက်ဘီရိုတွေကဖန်ခွက်ကိုယူပေးလိုက်တယ်ဧည့်သည်တွေအတွက်မဟုတ်ဘူးပြသဖို့အတွက်တဲ့အိမ်ကူကကျွန်တော်ကိုစူတယ်မီရာကသူ့ကိုယ်လုံးကိုဘီတက်ကလာထိုင်ကနေဆိုပါကိုရွှေ့ဖို့ကူညီတောင်းတော့ကျွန်တော်ထိတ်လန့်သွားတယ်သူမကိုနာကျင်အောင်လုပ်မိမှာစိုးရိမ်နေလက်တွေတုန်နေတယ်သူမကတော့ရင်နေခဲ့တယ်စိတ်လျှော့ပါအကိုကျမအဲ့ဒီလောက်မပျက်စီးနိုင်ပါဘူးအစာပိုင်းရက်တွေကကြောက်ရွံ့မှုတွေနဲ့ပြည့်နှက်နေခဲ့တယ်မှားမှာကြောက်ပျက်စီးမှာကြောက်ရွာသားလို့ထင်မှာကြောက်ကျွန်တော်ဖြည်းဖြည်းချင်းတင်ယူခဲ့တယ်မီရာကြိုက်တဲ့လက်ဖက်ရည်ကိုဘလို့ပြင်ဆင်ရမလဲဥယျာဉ်ရှေ့ကိုပန်းတွေကိုနင်းမိအောင်ဘလို့တန်ရှင်းရေးလုပ်ရမလဲအေယာကွန်ရီမုတ်နဲ့ကလားကရီမုတ်ကိုခွဲခြားတတ်အောင်တင်ယူခဲ့တယ်အားလုံးကစိန်ကားနေခဲ့တယ်ဒါပေမဲ့မီရာကအယမ်းစိတ်ရှည်တယ်ပြီးတော့အားသင့်စရာအကောင်းဆုံးကတော့မေရာကကျွန်တော်ထင်ထားတာနဲ့လုံးဝကွဲပြားခြားနားတယ်သူမကချမ်းသာတဲ့သူရဲ့သမီးဖြစ်ပေမဲ့မာနမကြီးဘူးသူမကပိုပြီးတိတ်ဆိတ်နေတတ်တယ်
ဒါပေမဲ့စကားပြောရင်နက်နဲပြောတယ်တညံ့နေခင်းမှာကျွန်တော်တို့နှစ်ယောက်ဥယျာဉ်ထဲမှာထိုင်နေတော့သူမကပြောလာတယ်အကိုကျမဘာကြောင့်အကိုကိုယုံကြည်တယ်ဆိုတာသိလားကျွန်တော်ခေါင်းရမ်းပြလိုက်တယ်အကိုကကျမကိုမီရာလန်ဒရာအဖြစ်ဘယ်တော့မှမမြင်ဘူးအကိုကကျမကိုအားနည်းနေချိန်တွေးထွက်နေချိန်မှာမြင်ခဲ့တာလမ်းပေါ်ကအနံ့ဆိုးတွေနဲ့တောင်အကိုကကူညီခဲ့တော့မယ်ကျွန်တော်တိတ်ဆိတ်နေခဲ့တယ်ဘာပြောရမှန်းမသိဘူးနေ့ရက်တွေကုန်လွန်လာတာနဲ့အမျှကျွန်တော်ပိုပြီးရင်းနှီးလာတယ်ကျွန်တော်တို့နေ့စဉ်လုပ်ငန်းဆောင်တာတွေစတင်ခဲ့တယ်မနက်6နာရီမှာကျွန်တော်သူမကိုရေချိုးဖို့ကူညီပေးတယ်ရင်ကျေးတဲ့အတိုင်းအတာတစ်ခုအထိပေါ်ပြီးတော့ကရိယာတွေအသုံးပြုပြီးခြေထောက်လှုပ်ရှားမှုလေ့ကျင့်ခန်းတွေလုပ်ဖို့ကူညီပေးတယ်ခဏလေးမတက်ရက်လေ့ကျင့်ပြီးပြန်ထိုင်ဖို့ကျွန်တော်ကူညီပေးတယ်နေ့လယ်ခင်းမှာကျွန်တော်တို့ဥယျာဉ်ထဲမှာစကားပြောကြတယ်ဒါမှမဟုတ်ကျွန်တော်သူမအတွက်စာအုပ်တွေဖတ်ပေးတယ်တခါတလေကျတော့သူမကကျွန်တော်ကိုအပြင်ကိုခေါ်သွားတယ်ကားနဲ့ရက်ကွက်ပတ်ယုံပဲဒါပေမဲ့သူမကအမြဲတမ်းကျွန်တော်ကိုသူမဘေးမှာထိုင်ခိုင်းနေနောက်မှာမဟုတ်ဘူးပြီးတော့ဖြည်းဖြည်းချင်းကြောက်ရွံ့မှုတွေပျောက်ကွယ်သွားတယ်။တက်တောင့်တက်တာခံစားမှုငြိမ်သက်မှုတို့နဲ့အစားထိုးလာတယ်။ဒါပေမဲ့ဒီຢာတွေအားလုံးရဲ့နောက်ွယ်မှာမေရာကမပြသရသေးတဲ့ဒဏ်ရာတွေအများကြီးကိုတိုးဝက်ထားတယ်ဆိုတာကျွန်တော်သိတယ်။တညနေခင်းမှာအိမ်မှာမီးပြတ်သွားတယ်ပြုပြင်ရေးကြောင့်ပေါ့မေရာကစိုးရိမ်ပူပန်နေတယ်။သူမကအမှောင်ကိုမကြိုက်ဘူးလို့ပြောတယ်။ကျမထိတ်လန့်နေတာကိုရီနိုသူမကားတိုက်ခံရတော့ကအရာအလုံးမှောင်မိုက်သွားခဲ့တယ်လို့ပြောတယ်။ကျွန်တော်ကသူမရဲ့ဘီးတက်ကလာထိုင်နာကကျမ်းပြင်ပေါ်မှာထိုင်ပြီးဖုန်းထဲကဓမီလေးကိုဖွင့်လိုက်တယ်ပြီးတော့မတိစိတ်နဲ့သူမရဲ့လက်ကိုကင်လိုက်တယ်။သူမကမဆွဲထုတ်ဘူးဒါပေမဲ့ဘာမှမပြောဘူးတော်တော်ကြာတိတ်ဆိတ်နေတယ်ပြီးတော့သူမကတိုးတိုးလေးပြောလာတယ်။အကိုမထွက်သွားလို့ကျေးဇူးတင်ပါတယ်အဲ့ဒီညကဘာဖြစ်လို့လဲမသိဘူးကျွန်တော်ကဧည့်သည်တယောက်မဟုတ်တော့ဘူးအဲ့ဒီအိမ်ရဲ့အစိတ်ပိုင်းတစ်ခုဖြစ်သွားသလိုခံစားရတယ်တပတ်ကုန်လွန်သွားတော့မေရာကကျွန်တော်ကိုမေးလာတယ်ကျမတလားစာချုပ်ကမ်းလှမ်းရင်အကိုဆက်လုပ်ချင်လားကျွန်တော်တိတ်ဆိတ်သွားတယ်ပြီးတော့ပထမဆုံးအကြိမ်ဖြစ်မတုံဆိုင်ပဲပြန်ဖြေလိုက်တယ်ဟုတ်ကဲ့ညီမလေးကျွန်တော်အဆင်သင့်ပဲချမ်းသာတဲ့သူတွေရဲ့ကဘာကိုကျွန်တော်နားမလည်သေးပေမဲ့ကျွန်တော်သေချာသိတဲ့အရာတစ်ခုကတော့ကျွန်တော်မေရာကိုဂယုစိုက်လာပြီးအလုပ်ရှင်တယောက်အနေနဲ့မဟုတ်ပဲအတန်မကြားရပဲကူညီခံခဲ့ရတဲ့လူသားတယောက်အနေနဲ့ကျွန်တော်မေရာနဲ့အတူတူတပတ်လောက်အလုပ်လုပ်ပြီးရင်အရာအလုံးပိုပြီးလွယ်ကူသွားလိမ့်မယ်လို့ကျွန်တော်ထင်ခဲ့တယ်ဒါပေမဲ့ဒါကပိုပြီးကြီးမားတဲ့မုန်တိုင်းရဲ့အစပဲရှိသေးတယ်မေရာတယောက်တည်းရုန်းကန်ရတာမဟုတ်ဘူးချမ်းသာတဲ့သူတွေရဲ့ကဘာကဘယ်တော့မှတကယ်ငြိမ်းချမ်းမှုမရှိဘူးဆိုတဲ့အဖြစ်မှန်ကိုကျွန်တော်လည်းသင်ယူရတော့မယ်ကျွန်တော်တို့ရဲ့နေ့ရက်တွေကအပြင်ပန်းကြည့်ရင်ငြိမ်သက်နေခဲ့တယ်မီရာကိုခြေထောက်ကူထုံးလုပ်ဖို့ကူညီပေးတယ်မနက်စောစောထဖို့ကူညီပေးတယ်စာအုပ်ဖတ်တဲ့အချိန်မှာအဖော်လုပ်ပေးတယ်ဥယျာဉ်ထဲမှာအတူတူထိုင်နေဒါပေမဲ့ညရောက်တာနဲ့အရာအလုံးပြောင်းလဲသွားတယ်မေရာကညလယ်မှာမကြာခဏနိုးလာတတ်တယ်အသက်ရှူနှုံးတွေကပြင်းထန်ပြီးမျက်နာကဖြူဖြော့နေတယ်လက်တွေကတုန်နေတယ်တခါတလေကျတော့သူမအော်ဟစ်တယ်တခါတလေကျတော့တိတ်ဆိတ်စွာငိုနေတယ်အင်တာကွန်ကနေအတန်ကြားတာနဲ့ကျွန်တော်သူမအခန်းကိုချက်ချင်းရောက်သွားတယ်အိမ်မက်ဆိုးတွေကထပ်မံလာပြီးကိုရီနိုလို့သူမကတုံရင်နဲ့အတန်နဲ့ပြောတယ်ကျွန်တော်သူမကုတင်ဘေးကထိုင်ကုန်မှာထိုင်ပြီးသူမရဲ့အေးဆက်နေတဲ့လက်ကိုကင်ထားတယ်သူကကျမကိုထပ်လိုက်လာပြန်ပြီးကျမထွက်ပြေးဖို့စူးစမ်းခဲ့ပေမဲ့သူ့ဆိုင်ကယ်ကပိုပြီးကက်လာတယ်ပြီးတော့အရာအလုံးမှောင်မိုက်သွားတယ်လို့သူမကငိုရင်းပြောတယ်ကျွန်တော်တိတ်ဆိတ်နေနိုင်ခဲ့တယ်ကျွန်တော်ကစိတ်ပညာရှင်မဟုတ်ဘူးထူးချွန်တဲ့သူမဟုတ်ဘူးဒါပေမဲ့အဲ့ဒီအိမ်မက်တွေကတာမန်အိမ်မက်တွေမဟုတ်ဘူးဒါကစိတ်တန်ရာပဲပြီးတော့အဲ့ဒီစိတ်တန်ရာကမပြီးသေးဘူးဒီလိုညတွေကပိုပြီးမကြာခဏဖြစ်လာတယ်မီရာကိုဒုက္ခပေးတာကအိမ်မက်ဆိုးတွေမဟုတ်ဘူးတကယ်လက်တွေ့ဘဝကလည်းဒုက္ခပေးတယ်တမနက်ခင်းမှာမီရာကိုသူမရဲ့အတော်စီကဖုံးဝင်လာတယ်အဲ့ဒီတုန်းကကျွန်တော်ခြံစည်းရိုးကိုတန်ရှင်းရေးလုပ်နေတာမီရာရဲ့အတန်ကမြင့်တက်လာတာကိုကျွန်တော်ကြားလိုက်တယ်ဖုံးချပြီးနောက်သူမတော်တော်ကြာတိတ်ဆိတ်နေတယ်ကျွန်တော်ဖြည်းဖြည်းလေးမေးလိုက်တယ်ဘာဖြစ်တာလဲညီမလေးသူမကချက်ချင်းမဖြေဘူးဒါပေမဲ့ညနေပိုင်းမှာသူမကပြောပြတယ်ကျမရဲ့အတော်ကကျမကိုစင်ကာပူကိုချက်ချင်းပြန်ဖို့ပြောနေတာဒီအိမ်ကိုရောင်းမယ်တဲ့သူကကျမတယောက်တည်းဒီမှာနေဖို့အတွက်အရန်ကိုနူးညံ့လွန်းနေတဲ့
ကျွန်တော်အံ့အားသင့်သွားတယ်ဒါပေမဲ့ဒီအိမ်ကညီမလေးနာမည်နဲ့မဟုတ်ဘူးလားမေရာကခါးသေးစွာပြုံးလိုက်တယ်အဲ့ဒီလောက်မလွယ်ကူဘူးကိုရီနိုခွဲဝေရသေးတဲ့အရာတွေအများကြီးရှိတယ်အမွေနှစ်ကုမ္ပဏီရှယ်ယာအိမ်ချမ်းမြေအားလုံးကရှုပ်ထွေးနေတုံးပဲဘာဖြစ်လို့လဲဆိုတော့အဖေကသူမဆုံးခင်မှာသူ့ရဲ့ဝိညာဉ်ရေးရာစာချုပ်ကိုပြန်မပြင်ဆင်လိုက်ရဘူးအခုမိသားစုဝင်တချို့ကသူတို့ကပိုပြီးအခွင့်အရေးရှိတယ်လို့ထင်နေကြတယ်ကျွန်တော်အမွေဆက်ခံခြင်းဥပဒေကိုနားမလည်ဘူးဒါပေမဲ့အရာတစ်ခုကိုကျွန်တော်နားလည်တယ်မေရာကိုပြစ်မှတ်ထားခံနေရတယ်သူမရဲ့အမွေနှစ်တွေတင်မဟုတ်ဘူးသူမရဲ့စိတ်ပိုင်းဆိုင်ရာကိုလည်းပြစ်မှတ်ထားခံနေရတယ်သူတို့ကသူမကိုလက်နက်ချခိုင်းပြီးအလွယ်တကူထိန်းချုပ်ချင်ကြတယ်ဒီဖိအားတွေကမေရာကိုပိုပြီးတိတ်ဆိတ်စေခဲ့တယ်။သူမကကျွန်တော်ကိုမကြာခဏဒေါသတကြီးအော်ဟစ်တယ်။ဒါပေမဲ့ချက်ချင်းပြန်တောင်းပန်တယ်။တခါတလေကျတော့သူမခြံစည်းရိုးပေါ်မှာတယောက်တည်းငိုနေတတ်တယ်။တခါတလေကျတော့ဖခင်ရဲ့ဓာတ်ပုံရှေ့မှာတော်တော်ကြာကြာထိုင်နေတတ်တယ်။အဲ့ဒီအချိန်မှာကျွန်တော်ကကူညီခြင်းစိတ်နဲ့မတက်နိုင်ဘူးဆိုတဲ့ခံစားချက်တွေကြားမှာရှုပ်ထွေးနေခဲ့တယ်။ဥပဒေရေးရာဒါမှမဟုတ်ချမ်းသာတဲ့မိသားစုကိစ္စတွေကိုကူညီပေးဖို့ကျွန်တော်မှာဘာနောက်ခံမှမရှိဘူး။ကျွန်တော်ကအဲ့ဒီမှာရှိနေနိုင်ုံပဲနားထောင်ပေးအဖို့လုပ်ပေး။ပြီးတော့တခါတလေကျတော့သူမမခံနိုင်တော့တဲ့အခါဖတ်ထားပေးတယ်။ဒါပေမဲ့နေတိုင်းအပြင်ကဖိအားတွေကပိုပြီးပြင်းထန်လာတယ်။တညနေခင်းမှာအမျိုးသားတယောက်အိမ်ကိုရောက်လာတယ်။တသက်ရဝတ်စုံနဲ့ရှေ့နေတယောက်လိုပဲ။တောင်းပန်ပါတယ်မီရာကိုတွေ့ချင်လို့ပါမဲရာအနားယူနေတယ်လို့ကျွန်တော်ပြောလိုက်တယ်။ဒါပေမဲ့သူကအတင်းအကျပ်ပြောတယ်။ဒါကအရေးကြီးတယ်။ဥပဒေရေးရာကိစ္စတွေနဲ့ပတ်သက်တဲ့အမွေဆက်ခံခွင့်နဲ့ကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေကိုတတိယပုဂ္ဂိုလ်ကစီမံခန့်ခွဲနေတဲ့ကိစ္စတွေကိုအမြန်ဆုံးဆွေးနွေးခြင်းတယ်ကျွန်တော်မီရာကိုခေါ်လိုက်တယ်ဒါပေမဲ့အဲ့ဒီလူကိုမြင်တာနဲ့သူမရဲ့မျက်နှာကတင်းမာသွားတယ်မင်းနောက်တစ်ခါထက်လာပြန်ပြီကလို့သူမကအေးဆက်စွာပြောလိုက်တယ်အဲ့ဒီလူကနည်းနည်းလေးပြုံးလိုက်တယ်ကျွန်တော်တို့ခဏလောက်စကားပြောနိုင်မလားမီရာကကျွန်တော်ကိုကြည့်ပြီးကိုရီနိုကျမနဲ့အတူလိုက်ခဲ့ပါကျွန်တော်ဧကန်ထဲကိုလိုက်သွားတယ်စကားပြောဆိုမှုတစ်လျှောက်လုံးကျွန်တော်တိတ်ဆိတ်နေခဲ့တယ်ဒါပေမဲ့အဲ့ဒီကနေအရေးကြီးတဲ့အရာတစ်ခုကိုကျွန်တော်သိလိုက်ရတယ်မီရာကိုဝိုင်းထားတယ်ဥပဒေအရမိသားစုအရစိတ်ပိုင်းဆိုင်ရာအရာပါပဲသူမရဲ့ပတ်ထွေးမိသားစုကတချို့သူတွေကမီရာကအမွေရဲ့အများဆုံးအပိုင်းကိုမရသင့်ဘူးလို့ထင်နေကြတယ်သူတို့ကလျှို့ဝှက်ချက်တွေကိုရှာဖွေနေကြပြီးမင်းတက်ကလထိုင်ပေါ်မှာထိုင်နေတဲ့အသက်23နှစ်အရွယ်ကောင်မလေးကသူတို့ရဲ့ပြစ်မှတ်ဖြစ်နေတဲ့အဲ့ဒီညကမဲရာငိုတယ်ပုံမှန်ထက်ပိုပြီးကျဲလောင်စွာငိုတယ်ကျမပင်ပန်းပြီးကိုရီနိုကျမအခုဘီတက်ကလထိုင်ပေါ်ထိုင်နေလို့ပဲလူတိုင်းကကျမကိုအားနည်းတယ်လို့ထင်နေကြတာဒါပေမဲ့ကျမပြန်လန်းလျှောက်နိုင်ရင်သူတို့ကြောက်လိမ့်မယ်ဆိုတာကျမသိတယ်ကျွန်တော်သူမရဲ့ခြေထောက်နားကကျမ်းပြင်ပေါ်မှာထိုင်လိုက်တယ်သူတို့ကြောက်တာကညီမလေးအားနည်းလို့မဟုတ်ဘူးညီမလေးမှာသူတို့မရှိတဲ့အရာတစ်ခုရှိလို့ရိုးသားစွာနေထိုင်ခြင်းနဲ့ဆန္ဒသူမကကျွန်တော်ကိုကြည့်လိုက်တယ်ပြီးတော့သူမရဲ့မျက်လုံးတွေကရွှဲနစ်သွားပြန်နေအဲ့ဒီညကပထမဆုံးအကြိမ်ဖြစ်သူမကကျွန်တော်ကိုအကိုအန်ထဲကစာပိုက်တိုလေးတွေကိုဖတ်ပြဖို့တောင်းဆိုခဲ့တယ်ပုံမှန်ဖတ်ပေးတဲ့အဖိုးအိုရဲ့အတန်ကမရှိတော့ပေမဲ့တာမန်လူတယောက်ရဲ့တိုးတိုးလေးအတန်ကတော့နှစ်သိမ့်မှုဖြစ်စေနိုင်ပါတယ်လို့သူမကပြောတယ်ကျွန်တော်ဖြည်းဖြည်းချင်းဖက်ပြလိုက်တယ်တိမ်မရင်ဖြစ်နေပေမဲ့သူမကမျက်လုံးမှိတ်ပြီးနောက်ဆုံးတော့အိပ်ပျော်သွားခဲ့တယ်ရက်အနှဲငယ်အကြာမှာဖိအားအသစ်တွေထပ်ပေါ်လာတယ်အိမ်နီးနားချင်းအိမ်ကူတွေစီကလုံခြုံရေးထဲမှာစကားပြောလေးရှိတဲ့ရင်မောင်းတွေစီကကောလာဟာလာတွေစတင်ပြန့်နှံ့လာတယ်မဲရာကကားပါကင်ဆောင်တဲ့သူနဲ့ရင်းနှီးတဲ့ချမ်းသာတဲ့သူရဲ့သမီးကစင်းရဲတဲ့သူကိုချစ်မိသွားတဲ့ကောလာဟာလာတွေကဘာကြောင့်အဲ့ဒီလောက်မြ мян ဆန်ဆန်ပြန့်နှံ့နိုင်လဲဆိုတာကျွန်တော်မသိဘူးဒါပေမဲ့တေချာတာကတော့အမြင်တချို့ကစတင်ပြောင်းလဲလာခဲ့တယ်အစကရင်းနှီးခဲ့တဲ့လူတွေကရင်းကျက်လာတယ်ကျွန်တော်မီရာကိုအပြင်ခေါ်သွားရင်တချို့ကတီးတိုးပြောဆိုကြတယ်တချို့ကအိုးခုယာရူတိုးသွားပြီနော်ကိုရီနိုလို့ပြောလိုက်ကြတယ်ကျွန်တော်ကပြုံးပြလိုက်ယုံပဲဒါပေမဲ့စိတ်ထဲမှာနာကျင်နေတယ်
ပြီးတော့အနာကျင်ရဆုံးကတော့မေရာရဲ့အတော်တယောက်ကဖုံးပြောနေတာကိုကျွန်တော်ကြားလိုက်ရတဲ့အခါပဲဘေးခန်းထဲကနေကျွန်တော်ကြားလိုက်တယ်မင်းကအရန်အပြစ်ကင်းတယ်မေရာအဲ့ဒီကောင်လေးကမင်းအပေါ်မိခိုနေတာမင်းမှာပတ်စံမရှိတော့ရင်သူကမင်းနဲ့အတူတူနေလိမ့်မယ်လို့ထင်သလားမေရာကဒေါသထွက်နေပေမဲ့ဝမ်းနည်းနေတယ်အဲ့ဒီစကားတွေကကျွန်တော်ကိုတညလုံးတွေးတောစေခဲ့တယ်ငါတကယ်ပဲမိခိုနေတာလားငါရဲ့ကောင်းမွန်မှုတွေအားလုံးကိုဟန်ဆောင်မှုလို့သတ်မှတ်ကြမှာလားကျွန်တော်စတင်ပြီးကိုစုတ်ခွာလိုက်တယ်အကွာဝေးထိမ့်သိမ့်လိုက်တယ်ဒါပေမဲ့မေရာကတည်သွားတယ်သူမချက်ချင်းသတိထားမိလိုက်တယ်ကိုရီနိုပြောင်းလဲသွားပြီလို့သူမကညနေခင်းတစ်ခုမှပြောလာတယ်ကျွန်တော်ခေါင်းရမ်းပြလိုက်တယ်မဟုတ်ဘူးညီမလေးကျွန်တော်ညီမလေးကျမ်းမာချင်တာဒါပေမဲ့ဘာလို့အရင်လိုမဟုတ်တော့တာလဲကျွန်တော်တိတ်ဆိတ်နေခဲ့တယ်ဘာဖြေရမှန်းမသိလို့ပဲကျွန်တော်ကြောက်တယ်ကျွန်တော်ရဲ့ကြီးထွားလာတဲ့ခံစားချက်တွေကသူမအတွက်ဝင်ထုတ်ဝင်ပိုးဖြစ်သွားမှာကိုကြောက်တယ်။အဲ့ဒီညမှာမီရာကတိုးတိုးလေးပြောလာတယ်။ကိုရီနိုအကိုထွက်သွားရင်ကျမနားလေတယ်။ဒါပေမဲ့လူတွေပြောတဲ့စကားကိုကြောက်လို့မထွက်သွားပါနဲ့။ကျမကမကောင်းတဲ့လူတွေဝိုင်းရံထားတဲ့ဘဝမှာနေခဲ့ဘူးတယ်။ဒါပေမဲ့ပိုပြီးနာကျင်ရတာကတော့ထွက်ခွာသွားတဲ့ကောင်းတဲ့လူတွေပဲ။အဲ့ဒီစကားတွေကအဲ့ဒီညမှာကျွန်တော်ကိုအခန်းထဲမှာတိတ်တိတ်လေးငိုစေခဲ့တယ်။ဆက်နေတင်လားနောက်ဆုံးတင်လားဆိုတာကျွန်တော်မသိဘူးဒါပေမဲ့အရာတစ်ခုကိုကျွန်တော်သေချာသိတယ်မေရာကိုပတ်ဝန်းကျင်ကအဖက်ဖက်ကနေတိုက်ခိုက်ခံနေရတယ်ပြီးတော့ကျွန်တော်သာသူမကိုထားခဲ့ရင်သူမတကယ်ပဲတယောက်တည်းဖြစ်သွားလိမ့်မယ်နေတိုင်းကျွန်တော်နဲ့မေရာပိုးပြီးရင်းနှီးလာခဲ့တယ်လက်ထောက်နဲ့အလုပ်ရှင်အနေနဲ့တင်မဟုတ်တော့ပဲဒီထက်ပိုတဲ့ကျွန်တော်တို့ကဒဏ်ရာတွေကြောင့်ဆက်ဆက်မှုရှိလာတဲ့မရင်းနှီးတဲ့လူနှစ်ယောက်လိုဖြစ်လာခဲ့တယ်မေရာကသူမရဲ့ငယ်ဘဝအကြောင်းအလုပ်များတဲ့မိဘတွေနဲ့အိမ်ကူတွေပြောင်းလဲနေတဲ့ကြီးမားတဲ့အိမ်မှာတယောက်တည်းနေထိုင်ရတဲ့အထီးကျန်မှုအကြောင်းမကြာခဏပြောပြလာတယ်။ကျွန်တော်လည်းမိဘမဲ့ဂီဟာကကျွန်တော်ဘဝအကြောင်းမီးမရှိတဲ့မှောင်မိုက်တဲ့ညတွေအကြောင်းအမှတ်တရတွေပဲကျန်တော့တဲ့ပွေးပတ်မှုတွေအကြောင်းနည်းနည်းပြောပြခဲ့တယ်။ကျွန်တော်တို့တငယ်ချင်းတွေလိုစကားပြောကြတယ်။တခါတလေကြတော့သူမလက်တွေကူထုံးလုပ်ပြီးတုံရင်နေတာကြောင့်ကျွန်တော်သူမကိုအစာခွင့်ကျွေးပေးတယ်။တခါတလေကြတော့သူမဘေးတက်ကလထိုင်ပေါ်ထိုင်ပြီးကျွန်တော်ဥယျာဉ်ကိုတန်ရှင်းရေးလုပ်တာကူညီပေးတယ်ပြီးတော့ကျွန်တော်ဘဝမှာပထမဆုံးအကြိမ်ဖြစ်ကျွန်တော်ကိုအရေးပါတဲ့သူအဖြစ်သတ်မှတ်တဲ့သူတယောက်ရှိနေတယ်လို့ကျွန်တော်ခံစားရတယ်ဒါပေမဲ့အရာအလုံးကစကားတခွန်းကနေစတင်ပြီးပြိုလဲလာခဲ့တယ်အဲ့ဒီနေ့ကမေရာစီကိုသူမရဲ့မိသားစုတွေရောက်လာတယ်စင်ကာပူကသူမရဲ့အတော်ကသားနဲ့ချွေးမနဲ့အတူရောက်လာတဲ့အိမ်ကစူညံသွားတယ်ကျွန်တော်ကိုမေရာကိုပုံမှန်တိုင်းဆက်ကူညီဖို့ပြောတယ်ဒါပေမဲ့ကျွန်တော်ရဲ့ရောက်ရှိမှုကသူတို့ကိုမတက်မတာဖြစ်စေတယ်ဆိုတာကျွန်တော်သိတယ်ညနေပိုင်းမှာကျွန်တော်မိသားစုအခန်းကိုဖျက်သွားတယ်ရေနွေးဘူးယူဖို့ပဲလိုတာဒါပေမဲ့သူတို့စကားပြောနေတာကြားလိုက်ရတော့ကျွန်တော်ရက်လိုက်တယ်ကျွန်တော်တကားနောက်မှာရှိနေတာကိုသူတို့သတိမထားမိဘူးဘလို့လုံးမေရာကကားပါကင်ဆောင်တဲ့သူနဲ့ရင်းနှီးသွားနိုင်တာလဲအတော်ရဲ့အတန်သူမကအဲ့ဒီကောင်လေးကစိတ်ရင်းမှန်တယ်လို့ထင်နေတာလားသူကတနာကျင်နာမှုကိုအသုံးချပြီးအမွေကိုရယူဖို့စ조사နေတာမဟုတ်လားချွေးမကဆက်ပြောတယ်။အဲ့ဒီလိုကောင်လေးမျိုးကကျွန်တော်တို့ကဘာကိုနားလည်မှာမဟုတ်ဘူး။အကောင်းဆုံးကတော့ကိုပိုင်ရင်မောင်းဖြစ်လိမ့်မယ်။အဲ့ဒါတောင်သူကစီကန်းသိရင်ပေါ့ကျွန်တော်တင်းမာစွာရက်နေခဲ့တယ်။သူတို့ရဲ့အတန်တွေကမိုးကြိုးပစ်တယ်လို့ပဲစကလုံးတိုင်းကဓားသွားလို့နာကျင်စေတယ်။မှန်ရှိမှာအဝိပလာနဲ့ရှက်ရမ်းရမ်းနေရတယ်လို့ခံစားရတယ်ကျွန်တော်တိတ်တိတ်လေးနောက်ဆုတ်ပြီးကျွန်တော်အခန်းထဲဝင်သွားတယ်တကားကိုဖြည်းဖြည်းချင်းပိတ်လိုက်တယ်ပြီးတော့မိနစ်အနည်းငယ်လောက်ကျွန်တော်ကတင်ထိတ်မှထိုင်ပြီးကျမ်းပြင်ကိုစိုက်ကြည့်နေခဲ့တယ်အသက်ရှူနှုန်းကပြင်းထန်နေတဲ့မီရာအိမ်မှာအလုပ်လုပ်ကလေးကပထမဆုံးအကြိမ်ဖြစ်ကျွန်တော်ကိုသေးငယ်တယ်လို့ခံစားရတယ်အရန်ကိုသေးငယ်တယ်အီလက်ထရောနစ်တကယ်မရှိလို့စူပါမားကတ်မှာအလုပ်လျှောက်တုန်းကပယ်ချခံခဲ့ရတယ်လို့ပဲအမေကိုဆေးရုံပို့ဖို့ပတ်စံမရှိလို့မပို့နိုင်ခဲ့တုန်းကလို့ပဲဒီအချိန်ထိငါလုံလောက်ပြီလို့ငါထင်ခဲ့တာဒါပေမဲ့တချို့လူတွေအတွက်တော့ငါကကံကောင်းတဲ့ကားပါကင်ဆောင်တဲ့သူတယောက်ပဲအဲ့ဒီညကကျွန်တော်မီရာကိုနှုတ်ဆက်လိုက်တယ်သူမကစာဖတ်ခန်းထဲမှာထိုင်နေတဲ့သပင်တွေခွာလန်ကျဲနေပြီးပင်ပန်းနဲ့ပုံပေါ်နေတယ်ညီမလေးကျွန်တော်တခုပြောစရာရှိတယ်လို့ကျွန်တော်ပြောလိုက်တယ်သူမလှည့်ကြည့်လာတယ်ဘာလဲကိုရီနိုကျွန်တော်ပြန်တော့မယ်သူမရဲ့မျက်နှာက
ချက်ချင်းပြောင်းလဲသွားတယ်ဘာလို့လဲကျွန်တော်စိတ်ကိုငြိမ်အောင်ထိန်းထားဖို့ကြိုးစားခဲ့တယ်ကျွန်တော်ဒီမှာအချိန်ကြာကြီးနေခဲ့ပြီးညီမလေးလည်းပိုပြီးတန်မာလာပြီးအခုတော့ညီမလေးရဲ့ကဘာကိုပိုပြီးနားလည်တဲ့သူတယောက်ကိုရှာဖို့အချိန်ရောက်ပြီထင်တယ်သူမထရက်လိုက်တယ်ကုထုံးကရိယာရဲ့အကူအညီနဲ့ပေါ့ဒါပေမဲ့သူမထရက်လိုက်တယ်ပြီးတော့ကျွန်တော်ဘက်ကိုဖြည်းဖြည်းချင်းလျှောက်လာတယ်သူမရဲ့ဘီတက်ကလထိုင်ကိုထားခဲ့ပြီးတော့ကိုရီနိုသူတို့စကားပြောနေတာကြားလိုက်လားကျွန်တော်တိတ်ဆိတ်နေခဲ့တယ်ကိုရီနိုစိတ်မကောင်းဘူးကျွန်တော်ဖြည်းဖြည်းလေးခေါင်းညှိပြလိုက်တယ်မေရာကဆိုဖာပေါ်ထိုင်လိုက်တယ်သူမရဲ့မျက်လုံးတွေหนีရဲနေတယ်ကိုရီနိုမသွားပါနဲ့ညီမလေးကျွန်တော်ဒီမှာမသင့်တော်ဘူးကျွန်တော်ကသူမကကျွန်တော်စကားကိုဖျက်လိုက်တယ်ကိုရီနိုကကျမကဘာကမဟုတ်လို့ပဲကျမအကိုကိုယုံကြည်တာမျက်ရည်တွေကသူမရဲ့ပပြင်ပေါ်ကျလာတယ်ဒါပေမဲ့ကျွန်တော်ကရှင်းရှင်းလင်းလင်းတွေးတောဖို့အတွက်အရန်ကိုစိတ်ပြက်နေခဲ့ပြီးအဲ့ဒီနေ့လေခင်းကစကလုံးတွေကကျွန်တော်ခေါင်းထဲမှာဆက်ပြီးလှည့်ပတ်နေခဲ့တယ်ကျွန်တော်ပတ်စံအိတ်လေးကိုဖွင့်ပြီးမြရပေးခဲ့တဲ့ပတ်စံတွေအားလုံးကိုထုတ်လိုက်တယ်စပွဲပေါ်တင်လိုက်တယ်ကျွန်တော်ဒါတွေမလိုဘူးညီမလေးကျွန်တော်ဒီလောက်အချိန်ကြာကြီးအလုပ်လုပ်ခဲ့တာစေတနာနဲ့ပါမီရာထရက်လိုက်တယ်သူမရဲ့ဒူးတွေကတုံနေတုံးပဲသူမကကိုရီနိုသာအခုထွက်သွားရင်ကျမမခံနိုင်တော့ဘူးလို့ပြောတယ်ကျွန်တော်ခေါင်းငုံလိုက်တယ်တောင်းပန်ပါတယ်လို့ကျွန်တော်ပြောလိုက်တယ်ကျွန်တော်အမြန်လျှောက်ထွက်သွားတယ်အဲ့ဒီညကကျွန်တော်ဘဝမှာတခုလေးသောလုံခြုံတဲ့နေရာလို့ခံစားရတဲ့အိမ်ကိုကျွန်တော်ထားခဲ့လိုက်တယ်မိုးတွေတိမ်ထူနေတဲ့လမ်းတွေကဆိုးဆွတ်နေတယ်ကျွန်တော်ရဲ့ကျင်းမြောင်းတဲ့အခန်းလေးစီပြန်ရောက်လာတယ်အဲ့ဒီနောက်ရန်နေငယ်အကြာမှာကျွန်တော်ကအရင်ဘဝစီပြန်ရောက်သွားသလိုပဲမနက်စောစောထခောက်ဆွဲချောက်စားအလုပ်တွေလိုက်လျှောက်အားလုံးအချီးနှီးပဲကျွန်တော်ကလမ်းပေါ်မှာပလက်ဖောင်းပေါ်မှာဘသူမှဂယုမစိုက်တဲ့ကဘာကြီးထဲမှာအရေးတစ်ခုလိုပြန်ဖြစ်လာခဲ့တယ်။ကျွန်တော်ကားပါကင်မှာအလုပ်ပြန်လုပ်ဖို့စူးစမ်းခဲ့တယ်။ဒါပေမဲ့နေရာကိုလူတစ်ယောက်ကအစားထိုးထားပြီးကျွန်တော်ကကိုရာရိုနဲ့စကားပြောရင်းကင်းဆောင်တဲ့နာကခုံတန်းမှာထိုင်နေခဲ့တယ်။ဒါပေမဲ့စကားတွေကဗလာနဲ့တီပဲ။ကျွန်တော်စိတ်ထဲမှာဗလာနဲ့တီပဲညတွေကအေးဆက်ပြီးတိတ်ဆိတ်နေခဲ့တယ်ပြီးတော့ကျွန်တော်အိပ်ပျော်သွားတိုင်းမီရရဲ့မျက်နှာကအိမ်မက်ထဲမှာပေါ်လာတယ်။သူမရဲ့မျက်လုံးတွေရွှဲနစ်နေတယ်။အတန်တွေတုန်နေတယ်။ကျွန်တော်ကထွက်သွားပြီးသူမကိုထားခဲ့ရုံပဲရှိတယ်။ကျွန်တော်သူမကိုဆက်သွယ်ဖို့ကြိုးစားခဲ့တယ်။ဒါပေမဲ့ကျွန်တော်တုံ့ဆိုင်နေမိတယ်။သူမရဲ့နံပါတ်ကိုကျွန်တော်တင်ထားတော့ပဲဒါပေမဲ့ကျွန်တော်နှောင့်ယှက်မိမှာကိုကြောက်တယ်။ကျွန်တော်ကအမှတ်တရတစ်ခုပဲဖြစ်သွားမှာကိုကြောက်တယ်။ဒါပေမဲ့ကျွန်တော်အကြောက်ဆုံးကတော့ကျွန်တော်ဘဝမှာအမိုက်ဆုံးဖြတ်ချက်ကိုချခဲ့မိပြီဆိုတဲ့အမှန်တရားပဲ။ဘာဖြစ်လို့လဲဆိုတော့တော်တော်ကြာကလေးကပထမဆုံးအကြိမ်ဖြစ်ကျွန်တော်တကယ်ကိုအရေးပါတဲ့အရာတစ်ခုကိုဆုံးရှုံးလိုက်ရတယ်လို့ခံစားရတယ်။ပတ်စံမဟုတ်ဘူးအလုံးမဟုတ်ဘူးလူသားတစ်ယောက်အဖြစ်ကျွန်တော်ကိုမြင်တဲ့သူတစ်ယောက်အခုတော့ကျွန်တော်ကစမတ်ကနေပြန်ဆက်ရတော့မယ်။ကျွန်တော်ရဲ့ကျင်းမြောင်းတဲ့အခန်းထောင်မှာတယောက်တည်းထိုင်ပြီးအပေါက်ပါတဲ့မျက်နှာချက်ကိုစိုက်ကြည့်ရင်စိတ်ထဲမှာမေးနေမိတယ်။ရီနိုမင်းပါလို့ထွက်သွားတာလဲဒါပေမဲ့အဖြေမရှိဘူးတိတ်ဆိတ်မှုနဲ့နောင်တတွေပဲရှိတယ်။မဲရအိမ်ကနေကျွန်တော်ထွက်သွားပြီး3 ရက်အကြာမှာအရာအလုံးစတင်ခဲ့တဲ့နေရာကိုကျွန်တော်ပြန်ရောက်လာခဲ့တယ်။လမ်းဘေးကျွန်တော်ကားပါကင်စောင့်လေးရှိတဲ့နေရာကျွန်တော်မေရာကိုသွေးတွေနဲ့လဲကျနေတာကိုပထမဆုံးမြင်ခဲ့တဲ့နေရာအဲ့ဒီနေ့ကကျွန်တော်ကလျှော်ပြီးဟောင်းနှွမ်းနေတဲ့အုတ်ထုပ်ကိုစောင်းပြီးလျှက်စစ်တိုင်နာကပလတ်စတစ်ခုံတန်းမှာထိုင်နေခဲ့တယ်အလုံးလုံးဖို့မဟုတ်ဘူးဘယ်ကိုသွားရမှန်းမသိလို့ပဲအခန်းကကျင်းလေးပူနွေးပြီးတိတ်ဆိတ်နေခဲ့တယ်ဒီလမ်းမှာတော့ကျွန်တော်ကလူတွေဖြတ်တန်းသွားလာတာကိုအနည်းဆုံးမြင်နိုင်တယ်အတန်တွေကြားနိုင်တဲ့အလင်းတွေမြင်နိုင်တယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာဗလာနဲ့တီပဲကျွန်တော်ကအေးဆက်နေတဲ့အနက်ရောင်ကော်ဖီခွက်ကိုကင်ထားတယ်ကျွန်တော်လက်ဝဲဘက်လက်ကဂျာကင်အိတ်ထဲမှာရှိနေပြီးစာရွက်သေးသေးလေးတစ်ရွက်ကိုစုပ်ကင်ထားတယ်မြို့ပြင်ကိုသွားတဲ့တည်ယူပို့ဆောင်ရေးလက်မှတ်အစကတော့မြို့ပြင်မှာအလုပ်ကျန်းတွေလုပ်ဖို့ရည်ရွယ်ခဲ့တာဒါပေမဲ့ဒီမြို့ကိုထားခဲ့ဖို့ကအရန်ကိုခက်ခဲနေခဲ့တယ်ကျွန်တော်မောကြည့်လိုက်တဲ့မျက်ရည်တွေမကျအောင်ထိန်းထားဖို့စူးစမ်းခဲ့တယ်ဒါပေမဲ့ကျွန်တော်မျက်လုံးတွေအောက်ဆင်းလာတာနဲ့ရင်ထဲမှာစိုးနှင့်သွားစေမဲ့ပုံရိပ်တစ်ခုကိုကျွန်တော်မြင်လိုက်ရတယ်။မီရာဘိန်းတက်ကလာထိုင်ပေါ်မဟုတ်ဘူး။ရင်မောင်းဒါမှမဟုတ်သူနာပြုရဲ့အကူအညီနဲ့မဟုတ်ဘူး
ဒါပေမဲ့မတ်တရက်နေတာဟုတ်တယ်ရိုးရှင်းတဲ့ခေါင်းဝင်းရှည်တစ်ထည်နဲ့ပါလွှာတဲ့မိခိုးရောင်ဂျာကင်အင်ဂျီကိုဝတ်ပြီးသူမကကျွန်တော်ဘက်ကိုဖြည်းဖြည်းချင်းလှမ်းလျှောက်လာတယ်လမ်းလျှောက်ပုံကနည်းနည်းရိုင်နေနေတုံးပဲဒါပေမဲ့သူမကကိုယ့်ခြေထောက်နဲ့ကိုမတ်တရက်နေတာကျွန်တော်ချက်ချင်းမတ်တရက်လိုက်တယ်ရှုပ်ထွေးနေတဲ့တဝက်ကအံ့အားသင့်ပြီးတဝက်ကမယုံကြည်နိုင်ဘူးမေရာသူမကကျွန်တော်စီကနေ1မီတာအကွာမှာရက်လိုက်တယ်သူမရဲ့မျက်လုံးတွေရွှဲနစ်နေတယ်ကျမမတ်တက်ရက်နိုင်တာအကိုကြောင့်လို့သူမကတိုးတိုးလေးပြောလိုက်တယ်ကျွန်တော်လေချောင်းထဲမှာစိုးနှင်သွားတယ်ကျွန်တော်လက်တွေတုံနေတယ်ဒါပေမဲ့ညီမလေးကျွန်တော်ကိုအလိုအဆုံးချိန်မှာအကိုထွက်သွားခဲ့တာပဲပတ်ဝန်းကျင်ကရုတ်တရက်တိတ်ဆိတ်သွားတယ်ဟွန်းတန်တွေဆိုင်ကယ်အတန်တွေခောက်ဆွဲသည်အော်ဟစ်တန်တွေအားလုံးရုတ်တရက်ပျောက်ကွယ်သွားတယ်ကျွန်တော်နဲ့သူမပဲရှိတယ်ဒီအချိန်ထိမဖြစ်နိုင်ဘူးလို့ထင်ခဲ့တဲ့အဖြစ်မှန်ရဲ့အလဲမှာကျွန်တော်တို့ရက်နေခဲ့တယ်ဘာပြောရမှန်းကျွန်တော်မသိဘူးကျွန်တော်အုံနောက်ကခဲသွားသလိုပဲဒါပေမဲ့မေရာကဆက်ပြောတယ်သူမရဲ့အတန်ကနည်းနည်းတုန်နေတယ်ကျမမတရားဘူးဆိုတာကျမသိတယ်အကိုစိတ်မကောင်းဘူးဆိုတာကျမသိတယ်ဒါပေမဲ့ကျမကိုတကယ်ချစ်တဲ့သူဘယ်သူလဲဆိုတာကျမသိဖို့လိုတယ်ကျမမေရာလန်ဒရာဖြစ်နေလို့မဟုတ်ဘူးကျွန်တော်သူမကိုစိုက်ကြည့်လိုက်တယ်ညီမလေးကမကြမ်းပါသေးသလိုဟန်ဆောင်ခဲ့တာလားသူမခေါင်းညှိပြလိုက်တယ်အကိုထွက်သွားပြီးတဲ့နောက်တရက်အကြာမှာကျမမတ်တရက်နိုင်ခဲ့တယ်ဒါပေမဲ့ကျမတခုကိုစောင့်နေလို့ဘသူကိုမှမပြောခဲ့ဘူးအကိုကိုကျွန်တော်ရင်ထဲမှာနာကျင်နေတာကဒေါသထွက်လို့မဟုတ်ဘူးရှုပ်ထွေးတဲ့ခံစားချက်တွေကြောင့်ပဲသူမကျမ်းမာလာတာကိုကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်လည်းအပြစ်ရှိသလိုခံစားရတယ်သူမရုန်းကန်နေရချိန်မှာကျွန်တော်သူမကိုထားခဲ့မိတာပဲသူမကလေဖြတ်နေသလိုဟန်ဆောင်ခဲ့ရင်တောင်ဒါကအခြေအနေအရသူမကိုမကြည့်တဲ့တူရဲသောသူကိုဆုံးရှုံးရမှာကိုကြောက်လို့ပဲကျမအကိုကိုနေရာတိုင်းမှာရှာခဲ့တာလို့မေရာကဆက်ပြောတယ်ကိုရာရိုကိုမေးခဲ့တယ်ဥယျာဉ်ထဲမှာစောင့်ခဲ့တယ်ကျမမျိုးလေပတ်ခဲ့တာတော့အကိုအဝေးကြီးကိုထွက်သွားပြီလို့ကျမထင်ခဲ့တာကျွန်တော်ခေါင်းကိုကင်ပြီးရှင်းရှင်းလင်းလင်းတွေးတောဖို့စူးစမ်းခဲ့တယ်ဒါပေမဲ့အရာအလုံးကရေဝဲတွေကလိုပဲကျွန်တော်ကတင့်တော်တယ်မတင့်တော်ဘူးဆိုတာမသိဘူးမေရာညီမလေးရဲ့ကဘာကကျွန်တော်နဲ့အရန်ကွာခြားတယ်မေရာကဖြည်းဖြည်းချင်းကပ်လာတယ်သူမရဲ့အသက်ရှူနှုန်းကနှီးနေတယ်ဒါပေမဲ့မျက်လုံးတွေကပြတ်သားနေတယ်အကိုမရှိရင်ကျမကဘာကဗလာနဲ့တီပဲအဲ့ဒီစကားကကျွန်တော်ရင်ထဲကတန်တရားတွေအားလုံးကိုဖယ်ရှားပစ်လိုက်တယ်ကျွန်တော်တို့လမ်းဘေးကခုံတန်းမှာထိုင်လိုက်တယ်မေရာကကျွန်တော်ဘေးမှာကျွန်တော်ဘာမှမပြောနိုင်သေးဘူးသူမကသူမရဲ့အိတ်သေးသေးလေးကိုဖွင့်ပြီးတစ်ခုခုကိုထုတ်လိုက်တယ်ဒါကမိသားစုရှိနေစီကစားပါကျမကကျမရဲ့ဖခင်ရဲ့အမွေနှစ်ပိုင်ဆိုင်မှုတွေကိုတရားဝင်ထိန်းချုပ်ခွင့်ရပြီးကျမရဲ့အတော်ကလည်းနှုတ်ထွက်သွားပြီးဘာဖြစ်လို့လဲဆိုတာသိလားကျွန်တော်ဖြည်းဖြည်းလေးခေါင်းရမ်းပြလိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျမမတ်တက်ရက်နိုင်ပြီးဘာဖြစ်လို့လဲဆိုတော့ကျမမကြောက်တော့ဘူးကျွန်တော်သူမရဲ့မျက်နှာကိုစိုက်ကြည့်လိုက်တယ်အဲ့ဒီမှာခွန်အားအသစ်တွေရှိနေတယ်ဒါပေမဲ့မပြောင်းလဲတဲ့နူးညံ့မှုလည်းရှိနေတယ်ကျမထပ်နိုင်တယ်ရက်နိုင်တယ်လမ်းလျှောက်နိုင်တယ်အကိုကကျမကိုတန်ပါတယ်လို့အမြဲပြောခဲ့လို့ရဲ့အကိုကကျမကိုယုံကြည်လို့ရဲ့မျက်ရည်တွေကကျွန်တော်ပပြင်ပေါ်ကိုမထိန်နိုင်ပဲစီးကျလာတယ်ကျွန်တော်ခေါင်းငုံလိုက်တယ်ထွက်သွားမိလို့တောင်းပန်ပါတယ်လို့ကျွန်တော်ပြောလိုက်တယ်သူမပြုံးလိုက်တယ်အကိုကလူတစ်ယောက်ပဲကိုရီနိုအကိုမှားတာမဟုတ်ဘူးဒါပေမဲ့အခုတော့အကိုမှာရွေးချယ်စရာရှိတယ်ကျွန်တော်သူမကိုကြည့်လိုက်တယ်ဘလို့ရွေးချယ်စရာလဲသူမလက်ကမ်းပေးလိုက်တယ်ကျမနဲ့အတူလိုက်ခဲ့ပါလက်ထောက်နေနဲ့မဟုတ်ဘူးတငယ်ချင်းအနေနဲ့ကာကွယ်ပေးသူအနေနဲ့ကျမကိုပထမဆုံးကူညီခဲ့တဲ့သူရဲ့ကျမယုံကြည်ရတဲ့တူရဲသောသူဖြစ်နိုင်သူရဲ့ကျွန်တော်သူမရဲ့လက်ကိုစုပ်ကင်လိုက်တယ်အေးဆက်နေပေမဲ့ခိုင်မာတယ်အဲ့ဒီအချိန်မှာပဲကျွန်တော်ဘဝမှာပထမဆုံးအကြိမ်ဖြစ်မျောလင်းချက်ကတကယ်ဖြစ်လာပြီလို့ကျွန်တော်ခံစားရတယ်ကြီးမားတဲ့ဆုလက်ဆောင်တွေစီကမဟုတ်ဘူးရုတ်တရက်ကံကောင်းခြင်းတွေစီကမဟုတ်ပဲမမျောလင့်ထားတဲ့နေရာမှာကျွန်တော်ကိုစောင့်နေတဲ့သူတယောက်စီကနေအဲ့ဒီနေ့ကကျွန်တော်မီရာရဲ့အိမ်ကိုပြန်ရောက်လာခဲ့တယ်စိတ်ရှုပ်ထွေးနေတဲ့ကားပါကင်ဆောင်တယောက်အနေနဲ့မဟုတ်ပဲလိုအပ်တဲ့သူတယောက်အနေနဲ့အိမ်ကူတွေအားလုံးကကျွန်တော်ကိုပြန်လဲကြိုဆိုကြတယ်ရင်မောင်းကတော့တက်တာရသွားတဲ့အပြုံးနဲ့ပြုံးပြတယ်မေရာကအိမ်ထဲကိုဖြည်းဖြည်းချင်းလှမ်းလျှောက်ဝင်လာတယ်ဒါပေမဲ့
ကိုဘာသာကိုရက်တည်နေတာကျွန်တော်ကသူမနောက်ကနေလိုက်လျှောက်တယ်တည်ငြိမ်စွာနဲ့သူမလဲကြရင်ကူညီဖို့အစဉ်သင့်ရှိနေတယ်ညဘက်မှာကျွန်တော်တို့နှစ်ယောက်လာသာဆောင်မှာထိုင်နေခဲ့တယ်ကျယ်ရီနဲ့ပြည့်နေတဲ့ကောင်းကင်အဝေးမှာမှိတ်တုပ်မြို့မီးရောင်တွေကျွန်တော်တို့ရဲ့အနာဂတ်ဘလို့ဖြစ်လာမလဲမသိဘူးကိုရီနိုလို့မေရာကလက်ဖက်ရည်တောက်ရင်းပြောလိုက်တယ်ဒါပေမဲ့တခုတော့ကျမသိတယ်ဘာလဲအကိုသာရှိနေရင်ကျမမကြောက်ဘူးကျွန်တော်လှည့်ကြည့်လိုက်တယ်ညီမလေးသာမတက်ရက်နိုင်ရင်ကျွန်တော်လည်းမကြောက်ဘူးကျွန်တော်တို့တိုးတိုးလေးရင်မောလိုက်ကြတယ်အဲ့ဒီညကအိမ်မက်ဆိုးတွေမရှိတော့ဘူးငိုတန်တွေမရှိတော့ဘူးတည်ငြိမ်မှုပဲရှိတယ်ပြီးတော့ပထမဆုံးအကြိမ်ဖြစ်ဒဏ်ရာတွေကအတူတူရင်ဆိုင်ဖို့တတိရှိရင်ခွန်အားဖြစ်လာနိုင်တယ်ဆိုတာကျွန်တော်သိခဲ့တယ်ကျွန်တော်မေရအိမ်ကိုပြန်ရောက်ပြီးတပတ်အကြာမှာဘဝကဖြည်းဖြည်းချင်းပြန်လည်နှွေးထွေးလာသလိုခံစားရတယ်ဒါပေမဲ့ဒီငြိမ်သက်မှုနောက်ွယ်မှာမပြီးဆုံးသေးတဲ့အရာတစ်ခုရှိနေတယ်။မေရလာသာဆောင်မှာတိတ်ဆိတ်ငေးမောနေပုံကနေသူမညကောင်းကင်ကိုအယမ်းကြာကြည့်နေပုံကနေသူမရဲ့မပြည့်စုံတဲ့အပြုံးကနေကျွန်တော်ခံစားမိတယ်။အဲ့ဒီညမှာမေရနောက်ဆုံးတော့စကားပြောလာတယ်။ကျွန်တော်တို့နှစ်ယောက်စာဖတ်ခန်းထဲမှာထိုင်နေခဲ့တယ်။ဖွင့်ထားတဲ့ပတင်းပေါက်ကြီးကနေညလေတွေဝင်လာတယ်။မေရာကရှည်လျားတဲ့ဆိုဖာပေါ်ထိုင်နေတယ်။ပါးလွှာတဲ့ဆောင်ကသူမရဲ့ခြေထောက်တွေကိုဖုံးအုပ်ထားတယ်။ကျွန်တော်ကဆိုဖာဘေးကကျမ်းပြင်ပေါ်မှာထိုင်ပြီးမှီနေတယ်။ကျွန်တော်အဲ့ဒီမှာရင်းနှီးနေပြီးအဲ့ဒါကမေရာရဲ့တိုးတိုးလေးနဲ့ရိုးသားတဲ့အတန်ကိုနားထောင်ဖို့အသက်သာဆုံးနေရပဲ။ကျမပြောပြခြင်းနဲ့ကိုရီနိုလို့သူမကရုတ်တရက်ပြောလာတယ်။ကျွန်တော်လှည့်ကြည့်လိုက်တယ်။ဘာအကြောင်းလဲ။ကျမဘသူ့ကိုမှကျမရဲ့အမေကိုတောင်မပြောဘူးသေးတဲ့အရာအလုံးကျွန်တော်ခေါင်းကြီးပြလိုက်တယ်စောင့်နေခဲ့တယ်ပြီးတော့သူမစတင်ပြောပြတယ်အကိုကအဲ့ဒီကားမတော်တဆမှုကကျမပေါ်ဆလို့ဖြစ်ခဲ့တာလို့ထင်နေမယ်ဆိုတာကျမသိတယ်ဒါပေမဲ့တကယ်တော့ဒါကတာမန်ကားမတော်တဆမှုမဟုတ်ဘူးပတ်ဝန်းကျင်ကတိတ်ဆိတ်သွားတယ်ကျွန်တော်အလုံးခုံနှုံးကနည်းနည်းပုံမြန်လာတယ်ကျမကိုအဲ့ဒီတုန်းကလိုက်ဖမ်းခဲ့တာကျမကအမွေနှစ်တွေအကြောင်းအဖေလက်မှတ်ထိုးတင်တဲ့စာရွက်စာတမ်းတွေအကြောင်းအဖေရုတ်တရက်ဆုံးပါသွားခဲ့လို့နိုထရီရီကမဆောင်ရွက်လိုက်ရတဲ့ဝိညာဉ်ရေးရာစာချုပ်ထဲမှာဘသူ့ကိုသတ်မှတ်ထားလဲဆိုတာအများကြီးသိနေခဲ့တယ်ကျွန်တော်မေရာကိုကြည့်လိုက်တယ်အခုတော့ခေါင်းငုံနေတယ်သူမရဲ့အတန်ကတုံရင်နေတယ်ကျမရဲ့ပထွေးမိသားစုကလူတွေသူတို့သိတယ်ကျမသိတယ်သူတို့မကြိုက်ဘူးကျွန်တော်မျက်လုံးတွေပြူးကျဲသွားတယ်သူတို့ကညီမလေးကိုလိုက်ဖမ်းခဲ့တာလားသူမဖြည်းဖြည်းလေးခေါင်းကြီးပြလိုက်တယ်အဲ့ဒီနေ့ကကျမတယောက်တည်းဆိုင်ကယ်မောင်းခဲ့တာကျမကနိုထရီရီယုံကနေအခုမှပြန်လာတာအဲ့ဒီမှာကျမအဖေရဲ့ဝိညာဉ်ရေးရာစာချုပ်မိတ္တူကိုမြင်လိုက်ရတယ်အဲ့ဒီမှာကျမနာမည်ပါနေတယ်ကျမကိုပဲအဓိကရှယ်ယာရှင်အဖြစ်သတ်မှတ်ထားတာကျမရဲ့မိထွေးမဟုတ်ဘူးဦးလေးမဟုတ်ဘူးဝမ်းကွဲတွေမဟုတ်ဘူးမေရာကကျွန်တော်ကိုကြည့်လိုက်တယ်သူတို့ထိတ်လန့်သွားတယ်ကျမကအဲ့ဒီစာရွက်စာတမ်းကိုကင်ထားပြီးရှေ့နေကိုပေးလိုက်ရင်အရာအလုံးပြီးဆုံးသွားပြီဆိုတာသူတို့သိတယ်ဒါကြောင့်သူတို့ကကျမကိုတားဆီးဖို့နီးလန်းရှာခဲ့ကြတယ်ကျွန်တော်လက်တွေကဒူးပေါ်မှာစုပ်ကင်ထားတယ်ချမ်းသာတဲ့သူတွေရဲ့ကဘာကပြဇက်တွေနဲ့ပြည့်နေတယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့ဒီလောက်ရက်ဆက်လိမ့်မယ်လို့ကျွန်တော်ဘယ်တော့မှမထင်ခဲ့ဘူးကျမကိုစောင့်ကြည့်နေတယ်ဆိုတာကျမသိတယ်ဒါကြောင့်ကျမအိမ်ကိုမပြန်ဘူးကျမကတမင်တကာလမ်းငယ်လေးကနေသွားခဲ့တယ်လူတွေသွားခဲ့တဲ့လမ်းကြောင်းဒါပေမဲ့အဲ့ဒီမှာပဲကျမရဲ့ဆိုင်ကယ်ကိုလိုက်ဖမ်းခဲ့တာအနက်ရောင်ကားတစ်စီးရှိတယ်အဲ့ဒါသူတို့ပဲဆိုတာကျမသိတယ်ကျွန်တော်အဲ့ဒီတုန်းကကားမတော်တဆမှုဖြစ်ခဲ့တဲ့နေရာကိုပြန်မှတ်ရလိုက်တယ်တိတ်ဆိတ်တဲ့လမ်းကျင်းမြောင်းတဲ့အကွေ့မီရာတယောက်တည်းလဲကျနေတာကျွန်တော်ထိတ်လန့်သွားတယ်ကျွန်တော်ပြင်းထန်စွာကွေးဖို့စူးစမ်းခဲ့တယ်။ဒါပေမဲ့လဲကျသွားခဲ့တယ်။အဲ့ဒီနေ့ကကျမသေလိမ့်မယ်လို့ကျမထင်ခဲ့တာမေရာရဲ့အတန်ကပြတ်သွားတယ်။မျက်ရည်တွေကကျလာတယ်။ဒါပေမဲ့အကိုရောက်လာခဲ့တဲ့အထိပဲကျွန်တော်ရင်ထဲမှာစုံနေခံရသလိုခံစားရတယ်။အရင်ကခံမန်းယုံပဲရှိခဲ့တဲ့အရာအလုံးကအခုတော့တကယ်ဖြစ်လာပြီးမေရာကိုတိုက်ခိုက်ခံရတယ်၊လိုက်ဖမ်းခံရတယ်၊ထားခဲ့ခံရတယ်၊ပစ္စည်းဥစ္စာတွေအတွက်လဲကျခံရတယ်။ဘာလို့အစကတည်းကမပြောတာလဲလို့ကျွန်တော်ဖြည်းဖြည်းလေးမေးလိုက်တယ်။အဲ့ဒီတုန်းကကျမဘသူ့ကိုမှမယုံကြည်နိုင်ဘူး။မိသားစုရှိနေတောင်တရားမျှတတယ်လို့မပြောနိုင်ဘူး။ကျမမှာမျှော်လင့်ချက်တစ်ခုတည်းပဲရှိတယ်။အကိုကိုကျွန်တော်လေချောင်းထဲမှာစိုးနှင်သွားတယ်။
အကိုကဘာကြိုးမျက်မှမရှိဘူးဆိုတာကျမသိတယ်အကိုကကျမကိုမသိဘူးကျမဘာတူလဲဆိုတာအကိုမသိဘူးကျမကိုကူညီစရာအကြောင်းပြချက်မရှိဘူးဒါပေမဲ့အကိုကကျမကို2 ကီလိုမီတာခြေကျင်ချီခဲ့တုန်းပဲတခြားလူတွေကလျစ်လျူရှုနေချိန်မှာသူမကသူမရဲ့မျက်ရည်တွေကိုတုပ်လိုက်တယ်ဒါကကျမအကိုကိုယုံကြည်ရတဲ့အကြောင်းပြချက်ပဲဒါကြောင့်လဲကျမလေးဖြတ်နေသလိုဟန်ဆောင်ခဲ့တာကျွန်တော်သူမကိုစိတ်ရှုပ်ထွေးစွာကြည့်လိုက်တယ်ဒါပေမဲ့ဘာလို့ဟန်ဆောင်တာလဲဘသူကစက်နေမလဲဆိုတာဘသူကကျမမတ်တရက်နေချိန်မှာပဲတငယ်ချင်းလုံမလဲဆိုတာဘသူကကျမဒုက္ခရောက်နေချိန်မှာစက်နေမလဲဆိုတာမြင်ဖို့ပဲကျွန်တော်အသက်ပြင်းပြင်းရှူလိုက်တယ်ဒါပေမဲ့ရိုးရိုးသားသားပြောရရင်ကျွန်တော်နားလေတယ်တခါတလေဒဏ်ရာတွေကလူတွေကိုအရာအလုံးကိုတန်တရားဖြစ်စေတဲ့မီရာကစပွဲအောက်ကနေအပြာရောင်ဖိုင်ရွဲတစ်ခုကိုယူလိုက်တယ်သူမအဲ့ဒီထဲကစာရွက်စာတမ်းတွေကိုဖွင့်ကြည့်လိုက်တယ်မိတ္တူစာရွက်တွေအမွေဆက်ခံစာချုပ်ကုမ္ပဏီတီထောင်စာချုပ်ယာယီကိုယ်စားလှယ်စာသူတို့ကအဲ့ဒီကားမတော်တဆမှုကိုတမင်ဖန်တီးခဲ့တာဆိုတဲ့အထောက်အထားကျမမှာရှိတယ်ဒါပေမဲ့ကျမအချိန်လိုတယ်ပြီးတော့အရာအလုံးကိုဖွင့်ချဖို့ယုံကြည်ရတဲ့သူတယောက်လိုအပ်တယ်ကျွန်တော်အဲ့ဒီဖိုင်တွေကိုကြည့်ပြီးတော့မီရာရဲ့မျက်နှာကိုကြည့်လိုက်တယ်ကျွန်တော်ဥပဒေကိုနားမလည်ဘူးချမ်းသာတဲ့သူတွေကိုဘလို့ရင်ဆိုင်ရမလဲဆိုတာကျွန်တော်မသိဘူးဒါပေမဲ့ညီမလေးကျွန်တော်ကိုလိုအပ်ရင်ကျွန်တော်ရှိနေမယ်မီရာကပြုံးရင်းငိုနေတယ်အဲ့ဒါလုံလောက်ပြီးနောက်တစ်နေ့မှာမေရာကကျွန်တော်ကိုသူမယုံကြည်ရတဲ့အရင်ကသူမဖခင်နဲ့ရင်းနှီးခဲ့တဲ့ရှေ့နေရုံးကိုခေါ်သွားတယ်အဲ့ဒီမှာသူမကစာရွက်စာတမ်းတွေအားလုံးကိုပြသတဲ့ရှေ့နေကအံ့အားသင့်သွားတယ်ဒါပေမဲ့ယုံကြည်တယ်သူကဒီအမှုရဲ့နောက်ွယ်မှာရာဇဝတ်မှုကျူးလွန်ထားတဲ့အလားအလာကြီးကြီးမားမားရှိတယ်လို့ပြောတယ်3 ရက်အကြာမှာအဲ့ဒီသတင်းကဒေသခံမီဒီယာတွေမှာပေါ်ထွက်လာတဲ့အီရဝမ်အာလန်ဒရာရဲ့တဦးလေးသောသမီးကရိုက်နှက်မှုနဲ့တိုက်ခိုက်မှုကြံစည်မှုအတွက်တရားစွဲဆိုမေရာရဲ့မိသားစုကြီးကတုံ့လှုပ်သွားတယ်သူတို့တွေကတချို့ကဖုံးဆက်ပြီးဒေါသထွက်ချင်းချောက်ကြတယ်ဒါပေမဲ့မေရာကတည်ငြိမ်နေတယ်သူမကအားလုံးကိုမှတ်တမ်းတင်ပြီးတိုင်ကြားခဲ့တယ်အဲ့ဒီအချိန်မှာကျွန်တော်သဘောပေါက်လိုက်တယ်ကျွန်တော်ဘေးကကောင်မလေးကသားကောင်မဟုတ်တော့ဘူးသူမကတိုက်ခိုက်သူအဖြစ်ပြောင်းလဲနေပြီးတော့ကျွန်တော်ကသူမဘေးမှာရက်နေတာကခဏတာကူညီပေးသူအဖြစ်မဟုတ်တော့ပဲကဘာကြီးကသူမကိုလဲကျအောင်စူးစမ်းနေပေမဲ့မတက်ရက်ဖို့ရွေးချယ်ခဲ့တဲ့အမျိုးသမီးတဦးရဲ့တက်သေးအဖြစ်ပဲညဘက်မှာကျွန်တော်တို့လက်သာဆောင်မှာထပ်ထိုင်နေခဲ့တယ်မေရာကကောင်းကင်ကိုကြည့်နေတယ်ကျွန်တော်ကသူမဘေးမှာထိုင်နေတယ်အကိုတိလားကိုရီနိုလို့သူမကတိုးတိုးလေးပြောလိုက်တယ်အကိုသာအဲ့ဒီတုန်းကမလာခဲ့ရင်ကျမမရှိတော့ဘူးကျွန်တော်လှည့်ကြည့်လိုက်တယ်ညီမလေးကကျွန်တော်ကိုမယုံကြည်ရင်ကျွန်တော်အရေးပါနိုင်နေဆိုတာကျွန်တော်သိမှာမဟုတ်ဘူးကျွန်တော်တို့တိုးတိုးလေးရေမောလိုက်ကြတယ်အဲ့ဒီညကအိမ်မက်ဆိုးတွေမရှိတော့ဘူးငိုတန်တွေမရှိတော့ဘူးတည်ငြိမ်မှုပဲရှိတယ်ပြီးတော့ပထမဆုံးအကြိမ်ဖြစ်ဒဏ်ရာတွေကအတူတူရင်ဆိုင်ဖို့တတိရှိရင်ခွန်အားဖြစ်လာနိုင်နေဆိုတာကျွန်တော်သိခဲ့တယ်ကျွန်တော်မေရာအိမ်ကိုပြန်ရောက်ပြီးတပတ်အကြာမှာဘဝကဖြည်းဖြည်းချင်းပြန်လည်နှွေးထွေးလာသလိုခံစားရတယ်ဒါပေမဲ့ဒီငြိမ်သက်မှုနောက်ွယ်မှာမပြီးဆုံးသေးတဲ့အရာတစ်ခုရှိနေတယ်မေရာလာသာဆောင်မှာတိတ်တိတ်ဆိတ်ဆိတ်ငေးမောနေပုံကနေသူမညကောင်းကင်ကိုအယမ်းကြာကြာကြည့်နေပုံကနေသူမရဲ့မပြည့်စုံတဲ့အပြုံးကနေကျွန်တော်ခံစားမိတယ်။အဲ့ဒီညမှာမေရာနောက်ဆုံးတော့စကားပြောလာတယ်။ကျွန်တော်တို့2 ယောက်စာဖတ်ခန်းထဲမှာထိုင်နေခဲ့တယ်။ဖွင့်ထားတဲ့ပတင်းပေါက်ကြီးကနေညလေတွေဝင်လာတယ်။မေရာကရှည်လျားတဲ့ဆိုဖာပေါ်ထိုင်နေတယ်။ပါးလွှာတဲ့ဆောင်ကသူမရဲ့ခြေထောက်တွေကိုဖုံးအုပ်ထားတယ်။ကျွန်တော်ကဆိုဖာဘေးကကျမ်းပြင်ပေါ်မှာထိုင်ပြီးမှီနေတယ်။ကျွန်တော်အဲ့ဒီမှာရင်းနှီးနေပြီးအဲ့ဒါကမေရာရဲ့တိုးတိုးလေးနဲ့ရိုးသားတဲ့အတန်ကိုနားထောင်ဖို့အသက်သာဆုံးနေရပဲကျမပြောပြခြင်းနဲ့ကိုရီနိုလို့သူမကရုတ်တရက်ပြောလာတယ်ကျွန်တော်လှည့်ကြည့်လိုက်တယ်ဘာအကြောင်းလဲကျမဘသူ့ကိုမှကျမရဲ့အမေကိုတောင်မပြောဘူးသေးတဲ့အရာအလုံးကျွန်တော်ခေါင်းကြီးပြလိုက်တယ်စောင့်နေခဲ့တယ်ပြီးတော့သူမစတင်ပြောပြတယ်အကိုကအဲ့ဒီကားမတော်တဆမှုကကျမပေါ်ဆလို့ဖြစ်ခဲ့တာလို့ထင်နေမယ်ဆိုတာကျမသိတယ်ဒါပေမဲ့တကယ်တော့ဒါကတာမန်ကားမတော်တဆမှုမဟုတ်ဘူးပတ်ဝန်းကျင်ကတိတ်ဆိတ်သွားတယ်ကျွန်တော်အလုံးခုန်နှုံးကနည်းနည်းပုံမြန်လာတယ်
ကျမကိုအဲ့ဒီတုန်းကလိုက်ဖမ်းခဲ့တာကျမကအမွေနှစ်တွေအကြောင်းအဖေလက်မှတ်ထိုးတင်တဲ့စာရွက်စာတမ်းတွေအကြောင်းအဖေရုတ်တရက်ဆုံးပါသွားခဲ့လို့ notary ကမဆောင်ရွက်လိုက်ရတဲ့ဝိညာဉ်ရေးရာစာချုပ်ထဲမှာဘသူ့ကိုသတ်မှတ်ထားလဲဆိုတာအများကြီးသိနေခဲ့တယ်ကျွန်တော်မေးရာကိုကြည့်လိုက်တယ်အခုတော့ခေါင်းငုံနေတယ်သူမရဲ့အတန်ကတုံရင်နေတယ်ကျမရဲ့ပထွေးမိသားစုကလူတွေသူတို့သိတယ်ကျမသိတယ်သူတို့မကြိုက်ဘူးကျွန်တော်မျက်လုံးတွေပြူးကျဲသွားတယ်သူတို့ကညီမလေးကိုလိုက်ဖမ်းခဲ့တာလားသူမဖြည်းဖြည်းလေးခေါင်းကြီးပြလိုက်တယ်အဲ့ဒီနေ့ကကျမတယောက်တည်းဆိုင်ကယ်မောင်းခဲ့တာကျမက notary ရုံးကနေအခုမှပြန်လာတာအဲ့ဒီမှာကျမအဖေရဲ့ဝိညာဉ်ရေးရာစာချုပ်မိတ္တူကိုမြင်လိုက်ရတယ်အဲ့ဒီမှာကျမနာမည်ပါနေတယ်ကျမကိုပဲအဓိကရှယ်ယာရှင်အဖြစ်သတ်မှတ်ထားတာကျမရဲ့မိထွေးမဟုတ်ဘူးဦးလေးမဟုတ်ဘူးဝမ်းကွဲတွေမဟုတ်ဘူးမေရာကကျွန်တော်ကိုကြည့်လိုက်တယ်သူတို့ထိတ်လန့်သွားတယ်ကျမကအဲ့ဒီစာရွက်စာတမ်းကိုကင်ထားပြီးရှေ့နေကိုပေးလိုက်ရင်အရာအားလုံးပြီးဆုံးသွားပြီဆိုတာသူတို့သိတယ်ဒါကြောင့်သူတို့ကကျမကိုတားဆီးဖို့နီးလန်းရှာခဲ့ကြတယ်ကျွန်တော်လက်တွေကဒူးပေါ်မှာစုပ်ကင်ထားတယ်ချမ်းသာတဲ့သူတွေရဲ့ကဘာကပြဇက်တွေနဲ့ပြည့်နေတယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့ဒီလောက်ရက်ဆက်လိမ့်မယ်လို့ကျွန်တော်ဘယ်တော့မှမထင်ခဲ့ဘူးကျမကိုစောင့်ကြည့်နေတယ်ဆိုတာကျမသိတယ်ဒါကြောင့်ကျမအိမ်ကိုမပြန်ဘူးကျမကတမင်တကာလမ်းငယ်လေးကနေသွားခဲ့တယ်လူတွေသွားခဲ့တဲ့လမ်းကြောင်းဒါပေမဲ့အဲ့ဒီမှာပဲကျမရဲ့ဆိုင်ကယ်ကိုလိုက်ဖမ်းခဲ့တာအနက်ရောင်ကားတစ်စီးရှိတယ်အဲ့ဒါသူတို့ပဲဆိုတာကျမသိတယ်ကျွန်တော်အဲ့ဒီတုန်းကကားမတော်တဆမှုဖြစ်ခဲ့တဲ့နေရာကိုပြန်မှတ်ရလိုက်တယ်တိတ်ဆိတ်တဲ့လမ်းကျင်းမြောင်းတဲ့အကွေ့မီရာတယောက်တည်းလဲကျနေတာကျွန်တော်ထိတ်လန့်သွားတယ်ကျွန်တော်ပြင်းထန်စွာကွေးဖို့စူးစမ်းခဲ့တယ်ဒါပေမဲ့လဲကျသွားခဲ့တယ်အဲ့ဒီနေ့ကကျမသေလိမ့်မယ်လို့ကျမထင်ခဲ့တာမေရာရဲ့အတန်ကပြတ်သွားတယ်မျက်ရည်တွေကကျလာတယ်ဒါပေမဲ့အကိုရောက်လာခဲ့တဲ့အထိပဲကျွန်တော်ရင်ထဲမှာစုံနေခံရတယ်လို့ခံစားရတယ်အရင်ကခံမန်းယုံပဲရှိခဲ့တဲ့အရာအလုံးကအခုတော့တကယ်ဖြစ်လာပြီးမီရာကိုတိုက်ခိုက်ခံရတယ်လိုက်ဖမ်းခံရတယ်ထားခဲ့ခံရတယ်ပစ္စည်းဥစ္စာတွေအတွက်လဲကျခံရတယ်ဘာလို့အစကတည်းကမပြောတာလဲလို့ကျွန်တော်ဖြည်းဖြည်းလေးမေးလိုက်တယ်အဲ့ဒီတုန်းကကျမဘသူ့ကိုမှမယုံကြည်နိုင်ဘူးမိသားစုရှိနေတောင်တရားမျှတတယ်လို့မပြောနိုင်ဘူးကျမမှာမျောလင်းချက်တစ်ခုတည်းပဲရှိတယ်။အကိုကိုကျွန်တော်လေချောင်းထဲမှာစိုးနှင်သွားတယ်။အကိုကဘာကြိုးမျက်မှမရှိဘူးဆိုတာကျမသိတယ်။အကိုကကျမကိုမသိဘူး။ကျမဘာတူလဲဆိုတာအကိုမသိဘူး။အကိုကကျမကိုကူညီစရာအကြောင်းပြချက်မရှိဘူး။ဒါပေမဲ့အကိုကကျမကို2 ကီလိုမီတာခြေကျင်ချီခဲ့တုန်းပဲတခြားလူတွေကလစ်လျူရှုနေချိန်မှာသူမကသူမရဲ့မျက်ရည်တွေကိုတုပ်လိုက်တယ်ဒါကကျမအကိုကိုယုံကြည်ရတဲ့အကြောင်းပြချက်ပဲဒါကြောင့်လဲကျမလေးဖြတ်နေသလိုဟန်ဆောင်ခဲ့တာကျွန်တော်သူမကိုစိတ်ရှုပ်ထွေးစွာကြည့်လိုက်တယ်ဒါပေမဲ့ဘာလို့ဟန်ဆောင်တာလဲဘသူကစက်နေမလဲဆိုတာဘသူကကျမမတ်တရက်နေချိန်မှာပဲတငယ်ချင်းလုံးမလဲဆိုတာဘသူကကျမဒုက္ခရောက်နေချိန်မှာစက်နေမလဲဆိုတာမြင်ဖို့ပဲကျွန်တော်အသက်ပြင်းပြင်းရှူလိုက်တယ်ဒါပေမဲ့ရိုးရိုးသားသားပြောရရင်ကျွန်တော်နားလေတယ်တခါတလေဒဏ်ရာတွေကလူတွေကိုအရာအလုံးကိုတန်တရားဖြစ်စေတဲ့မီရာကစပွဲအောက်ကနေအပြာရောင်ဖိုင်ရွဲတစ်ခုကိုယူလိုက်တယ်သူမအဲ့ဒီထဲကစာရွက်စာတမ်းတွေကိုဖွင့်ကြည့်လိုက်တယ်မိတ္တူစာရွက်တွေအမွေဆက်ခံစာချုပ်ကုမ္ပဏီတီထောင်စာချုပ်ယာယီကိုယ်စားလှယ်စာသူတို့ကအဲ့ဒီကားမတော်တဆမှုကိုတမင်ဖန်တီးခဲ့တာဆိုတဲ့အထောက်အထားကျမမှာရှိတယ်ဒါပေမဲ့ကျမအချိန်လိုတယ်ပြီးတော့အရာအလုံးကိုဖွင့်ချဖို့ယုံကြည်ရတဲ့သူတယောက်လိုအပ်တယ်ကျွန်တော်အဲ့ဒီဖိုင်တွေကိုကြည့်ပြီးတော့မီရာရဲ့မျက်နှာကိုကြည့်လိုက်တယ်ကျွန်တော်ဥပဒေကိုနားမလည်ဘူးချမ်းသာတဲ့သူတွေကိုဘလို့ရင်ဆိုင်ရမလဲဆိုတာကျွန်တော်မသိဘူးဒါပေမဲ့ညီမလေးကျွန်တော်ကိုလိုအပ်ရင်ကျွန်တော်ရှိနေမယ်မီရာကပြုံးရင်းငိုနေတယ်အဲ့ဒါလုံလောက်ပြီးနောက်တစ်နေ့မှာမေရာကကျွန်တော်ကိုသူမယုံကြည်ရတဲ့အရင်ကသူမဖခင်နဲ့ရင်းနှီးခဲ့တဲ့ရှေ့နေရုံးကိုခေါ်သွားတယ်အဲ့ဒီမှာသူမကစာရွက်စာတမ်းတွေအားလုံးကိုပြသတဲ့ရှေ့နေကအံ့အားသင့်သွားတယ်ဒါပေမဲ့ယုံကြည်တယ်သူကဒီအမှုရဲ့နောက်ွယ်မှာရာဇဝတ်မှုကျူးလွန်ထားတဲ့အလားအလာကြီးကြီးမားမားရှိတယ်လို့ပြောတယ်3 ရက်အကြာမှာအဲ့ဒီသတင်းကဒေသခံမီဒီယာတွေမှာပေါ်ထွက်လာတဲ့အီရဝမ်အာလန်ဒရာရဲ့တဦးလေးသောသမီးကရိုက်နှက်မှုနဲ့တိုက်ခိုက်မှုကြံစည်မှုအတွက်တရားစွဲဆို
မေရာရဲ့မိသားစုကြီးကတုံးလှုပ်သွားတယ်သူတို့တွေကတချို့ကဖုံးဆက်ပြီးဒေါသထွက်ချင်းချောက်ကြတယ်ဒါပေမဲ့မေရာကတည်ငြိမ်နေတယ်သူမကအားလုံးကိုမှတ်တမ်းတင်ပြီးတိုင်ကြားခဲ့တယ်အဲ့ဒီအချိန်မှာကျွန်တော်သဘောပေါက်လိုက်တယ်ကျွန်တော်ဘေးကကောင်မလေးကသားကောင်မဟုတ်တော့ဘူးသူမကတိုက်ခိုက်သူအဖြစ်ပြောင်းလဲနေပြီးတော့ကျွန်တော်ကသူမဘေးမှာရက်နေတာကခဏတာကူညီပေးသူအဖြစ်မဟုတ်တော့ပဲကဘာကြီးကသူမကိုလဲကျအောင်စူးစမ်းနေပေမဲ့မတက်ရက်ဖို့ရွေးချယ်ခဲ့တဲ့အမျိုးသမီးတဦးရဲ့တက်သေးအဖြစ်ပဲညဘက်မှာကျွန်တော်တို့လက်သာဆောင်မှာထပ်ထိုင်နေခဲ့တယ်။မေရာကကောင်းကင်ကိုကြည့်နေတယ်ကျွန်တော်ကသူမဘေးမှာထိုင်နေတယ်အကိုတိလားကိုရီနိုလို့သူမကတိုးတိုးလေးပြောလိုက်တယ်အကိုသာအဲ့ဒီတုန်းကမလာခဲ့ရင်ကျမမရှိတော့ဘူးကျွန်တော်လှည့်ကြည့်လိုက်တယ်ညီမလေးကကျွန်တော်ကိုမယုံကြည်ရင်ကျွန်တော်အရေးပါနိုင်တယ်ဆိုတာကျွန်တော်သိမှာမဟုတ်ဘူးကျွန်တော်တို့တိုးတိုးလေးရေမောလိုက်ကြတယ်အဲ့ဒီညကအိမ်မက်ဆိုးတွေမရှိတော့ဘူးမိုးတန်တွေမရှိတော့ဘူးတည်ငြိမ်မှုပဲရှိတယ်ပြီးတော့ပထမဆုံးအကြိမ်ဖြစ်ဒဏ်ရာတွေကအတူတူရင်ဆိုင်ဖို့တတိရှိရင်ခွန်အားဖြစ်လာနိုင်တယ်ဆိုတာကျွန်တော်သိခဲ့တယ်